အကြီးအကျယ်ငိုထားသဖြင့်မျက်နှာအလှမှာပြက်လျက်ရှိပေသည်။သူမအနေဖြင့်အလွန်စိတ်လှုပ်ရှားလျက်ရှိကြောင်းမြင်ုံဖြင့်သိနိုင်၏။အလင်းရောင်ကောင်းစွာမရသောအခန်းဖြစ်သဖြင့်အခန်းထဲတွင်ခတ်မောင်မောင်ဖြစ်နေပြီးရာလူကောင်းတယောက်ပင်လျင်စိတ်နှောက်ကြည့်ရှုပ်ထွေးပွေရာကောင်းလာပေသည်။အခြေအနေကလည်းလူတယောက်ကိုဓာနှင့်ထိုးရန်ကြံစီအားထုတ်သည့်အထိဖြစ်ထားသဖြင့်အင်ဒရူးကိုယ်တိုင်ပင်လျင်စိတ်ချောက်ချသလိုဖြစ်မိ၏။အင်ဒရူးသည်အမီလီဟူအားတေချာစွာကြည့်သည်။ဟူ၏ရုပ်ရည်မှာတိတိတသာကြီးပြက်လျက်ရှိသည့်ဖြင့်ရုတ်တရက်သောဟူမှဟုတ်ပါလီစာဟုတန်တရားဝင်မိ၏။ဟူ၏ရုပ်ရည်မှာအလွန်အမင်းပြောင်းလဲသွားသည်ဟုမဆိုနိုင်တော်လဲအမီလီဟူပါဟုရုတ်တရက်ပြောမရနိုင်လောက်အောင်ပြောင်းလဲခြင်းကတော့ရှိနေပေသည်။ဟူ၏အမူအရာမှလည်းခက်ကြောင်ကြောင်ခက်ကုတ်ကုတ်နှင့်ကြမ်းတမ်းရက်စက်မြည်ပုံစံမျိုးပေါက်နေလေသည်။ဟူ၏မျက်နှာတစ်ခုလုံးမှာရောင်ကိုင်းလျက်ရှိရာနှကောင်းပေါက်များမှထူထူပွားပွားကြီးဖြစ်နေသည်။နှကောင်းပေါ်ကလန်ဖြဲ့၍မထင်မရှားပေါ်နေသည့်အနီစင်းတစ်ခုမှတပါမျက်နှာပြင်တစ်ခုလုံးမှာဖျောင်းသားပမာဖွေးဖွေးဖြူလျက်ရှိသည်။သူတကူလုံးကိုခြုံ၍ကြည့်လိုက်လျင်ထူးထူးခြားခြားလေးလံထိုင်ပိုင်းလျက်ရှိနေုံမျှမကဘာကိုမှအလေးကယူမပြူတော့သည့်အမှုအရာမျိုးဘာကိုမှသတိမရတော့သည့်ဟန်မျိုးပေါက်နေလေသည်အင်ဒရူးကစကားပြောကြည့်သည့်အခါအမီလီဟုကလည်းတစုံတရာပြန်ပြောသည်သို့တော်လည်းသူစကားပြောတယ်မှပြပြတတမရှိချင်အင်ဒရူးသည်သူ၏လက်ဖွားနှစ်ဖက်ကိုပူရင်းမဝေခွဲနိုင်သောစိတ်ဖြင့်အင်မလီဟူအားကြည့်နေမိလေသည်ဟူတွင်ဗာများဖြစ်နေသည်နီဘရန်ဝဲလ်စ်ပြောသလိုဖြစ်နေခြင်းပေပဲလားသူသည်ဇဝေဇဝါဖြစ်လျက်ရှိ၏အဖြစ်ရှာမရသဖြင့်သူကိုယ်သူမကျေနပ်သလိုလည်းဖြစ်လျက်ရှိလေ၏အင်ဒရူးသည်ငြိမ်စိတ်စွာထိုင်၍စဉ်စားတွေးတောလျက်ရှိလေသည်အမှန်ဆိုလျင်ဟူ၌ဘာဖြစ်နေသည်ကိုသူသိတင်၏သို့တော်သူမသိချေဘာကြောင့်မသိရသနည်းဘာကြောင့်အင်မလီဟူတယောက်ယခုလိုအပြုမူမျိုးကိုပြုမူရသနည်းဘာကြောင့်ယခုလိုပြောဆိုပုံမျိုးကိုပြောဆိုလေသနည်းအတန်ကလည်းမမှန်မပြီးမသမသိမကွယ်ဆိုကြပါစို့လူတယောက်စိတ်ဖောက်ပြန်သွားသည်ဘာကြောင့်ရုတ်တရက်စိတ်ဖောက်ပြန်ရသနည်းအကြောင်းရှိရမည်အကြောင်းမရှိဘဲနဲ့ဘာကြောင့်စိတ်ဖောက်ပြန်ရမည်နည်းအင်ဒရူးသိထားရသလောက်ဆိုလျင်အင်မလီဟူသည်သူ့ဘဝသူကျဉ်နှံ့နေသူဖြစ်၏အပူပင်အကြောင်းကြသိရှိသူမဟုတ်ပေတောကကင်း၍ပျော့ပျော့ရှင်ရှင်နေတတ်သူတဦးဖြစ်သည်လူအများနှင့်အလိုက်တင့်နေတတ်၍အလိုက်တင့်ပေါင်းတင်တတ်သူတဦးဖြစ်သည်သို့ပါလျက်နှင့်ဘာကြောင့်ယခုလိုစိတ်အပြောင်းလဲဖြစ်ရသနည်းဘယ်နည်းနဲ့မဆိုအကြောင်းတစ်ခုတော့ရှိရမည်ထိုအကြောင်းသည်ဘာလဲအင်ဒရူးသည်မလျှော့သောစွဲဖြင့်အပြင်းထန်စဉ်စားကျင်စားလျက်ရှိလေ၏ယောဂတစ်ခု၏လက္ခဏာများမှာဗျုံကနေသူ့ဘာသာသူအလိုအလျောက်ဖြစ်ပေါ်လာသည်မဟုတ်ပေကိုယ်ခန္ဓာအစိတ်ပိုင်းတစ်နေရာတွင်ချွေရင်းမှုဖြစ်ကာတစားတစကြီးထွားလာပြီးမှပေါ်လာခြင်းဖြစ်သည်အင်မလီဟူ၏ပေါ်အင်းနေသောမျက်နာကိုစူးစူးဆက်ဆိုင်ကြည့်ရင်လျှောဝှက်နှဲ့စွာနိမ့်မြုပ်နေသောအဖြေကိုမရမနေစ조사ကြံစကြည့်နေမိသည်အင်ဒရူးသည်ဟူ၏မျက်နာပြင်ကိုဖြည်းဖြည်းတတသတိထား၍ပွကြည့်သည်သူစမ်းတက်နေစဉ်အတွင်းပေါ်အင်းနေသောပါးပြင်သည်ခွက်ဝင်သွားခြင်းခြိုက်ဝင်သွားခြင်းမရှိပေရုတ်တရက်ချက်ချင်းပင်သူအုံနောက်ထဲတွင်အလင်းရောင်တစ်ခုဖြက်ခနဲဖြာခနဲဝင်လာသည်။ရောင်နေသောမျက်နှာပေါ်တွင်လက်ချောင်းများနှင့်ဖိနှိပ်ကြည့်နေပါလျက်နှင့်ဘာကြောင့်ချန့်ဝင်မသွားရသနည်း။အကြောင်းမှာသူနှလုံးသားသည်ခုန်၍ထွက်သွားတော့မလို့ခံစားလိုက်ရသည်။ယင်တဒိတ်ဒိတ်ခုန်လာသည်။တခြားကြောင့်မဟုတ်ပေ။အင်မလီဟူ၏ယောဂသည်ရိုးရိုးအဖောတော့မဖြစ်နိုင်။မိတ်စီဒီမာယောဂကြောင့်သာဖြစ်ရမည်။အမလီဟူယောဂသည်ဒါပဲဖြစ်နိုင်သည်ဟုသောအသိဝင်လာခြင်းကြောင့်ပေသည်။သို့သောအလျင်စလိုဆုံးဖြတ်၍မဖြစ်သေးပေ
ဖြည်းဖြည်းမမှန်နဲ့သတိကြီးစွာထား၍တေချာတီထက်တေချာအောင်တစ်ခုပြီးတစ်ခုတစ်ဆင့်ပြီးတစ်ဆင့်စဉ်စားဆင်ခြင်သွားမှဖြစ်မည်။အန်ဒရူးသည်သူ့စိတ်ကိုပြန်၍ထိန်းကာအင်မလီဟူ၏လက်ကိုကင်တွင်ဆန်းတက်ကြည့်သည်။ဟုတ်ပြီ။ဟူ၏အသားအရည်မှာခြောက်သွေ့ကြမ်းတမ်းနေသည်။လက်ချောင်းထိပ်ဖျားများအခြေအနေကကိုမြည်တို့ရှိသည်နည်။ဟုတ်ပြီ။သူတွေးထင်ထားသည့်အတိုင်းတူနေသည်။ဟူ၏အပူချိန်ကရောမိသည့်အခြေအနေမှာရှိသည်နည်။ဟုတ်ပြီ။တာမန်အပူချိန်မျိုးမဟုတ်။စနေတကျတဆင့်ပြေးတဆင့်စံသက်စစ်ဆေးသည်။ပထမတဆင့်ကိုစံသက်စစ်ဆေးကြည့်လိုက်ရာသူတွေးထင်ထားသည့်အတိုင်းမှန်နေသည်။ထိုအခါဝမ်းသာအပ်တတ်ခြင်းဖြစ်လာရလေ၏။သို့သောသူအတွေးအထင်မှန်ဆချက်တစ်ခုလောက်မှန်ယုံများနဲ့အတိုင်းစားမရှိအောင်ဝမ်းသာလိုက်မိလျင်နောက်တစ်ခုကိုစစ်ဆေးရ၌ပေါပေါတန်တန်လုံးမိသွားမည်ကိုစိုးရင်သဖြင့်သူ၏ဝမ်းသာအပ်တတ်မှုကိုထိန်းချုပ်ထားသည်စိတ်ကိုအေးနိုင်သမျှအေးစေးတည်ငြိမ်အောင်ထားလေသည်ယောဂလက္ခဏာတစ်ခုစီကိုအစစ်အပိုင်းကြအောင်ချ၍ပေါင်းဆက်စဉ်းစားလိုက်သည့်အခါတမင်တကာရှုပ်ထွေးအောင်လှုပ်ထားသောညံဆန်းပဟေတိရုပ်ပုံလွှာတစ်ခုကိုအကွက်မပေါ်ပေါ်အောင်အကွက်ဖော်၍အပြေရှားသလိုဖြစ်လာလေ၏အထစ်ထစ်အငေါငေါမပီမတနှင့်ထွက်လာသည့်စကားသံများခြောက်သွေ့နေသောအသားရည်ချူနေသောလက်ချောင်းထိပ်ပြားများဖော်အင်းနေသောမျက်နှာချွတ်ရင်းနေသောသတိဖြက်လန့်မှုဟူ၍မရှိတော့ဘဲနှေးကွေးလေးလံနေသည့်စိတ်အခြေအနေလူတယောက်ကိုဓာနှင့်ထိုးသက်ရန်ကြိုးစားသည့်အထိဖြစ်လာရသောစိတ်ဤပြောင်းလဲမှုသို့မဟုတ်သောသာယောဂရုပ်လုံးပြပြပြင်းပြပေါ်လာခြင်းသည်အလွန်အားရွယ်ကောင်းသည့်ထူးခြားသောအောင်မြင်မှုပါတကားအင်ဒရူးသည်ထိုင်နေရာမှဖြတ်ကနေထကာအင်ချေကန်းသို့ထွက်လာသည်ဘရန်ဝဲသည်စောင်းမီးဘူကိုကြောပေး၍ရက်နေရာမှစီးကျူနှုတ်ဆက်လီသည်နေနဲ့လဲမိစံကျင်နေပြီလားဖောင်တိန်စပွဲပေါ်မှာအစင်တင်ပဲလက်မှတ်ထိုးပြီတော့အင်ဒရူးကတော့ဘရန်ဝဲစ်ကိုမကြည့်ရဲ့ပြီသူဤဝမ်းတောင်မှုကိုဘရန်ဝဲစ်မြင်သွားမှစိုးရိမ်နေသည်ကျွန်တော်တို့ဟူအတွက်ထောက်ခံစာလုပ်ဖို့မလိုတော့ဘူးထင်တယ်ဒေါက်တာဘရန်ဝဲစ်ဘာဘလို့ဘရန်ဝဲစ်ဒီအန်အော်ကြီးတင့်ကတအံ့တအောရေရိုးလိုက်နေသည်ဟူကစိတ်ဖောက်ပြန်နေပြီပဲဟာအဲ့ဒါကကျွန်တော်အယူအဆမဟုတ်သေးဘူးလေအင်ဒရူးကအေးစေးတည်ငြိမ်စွာပင်ပြောသည်သူ၏ဝမ်းသာမှုကိုယခုအချိန်ထိစူးစား၍ထင်ထားစေပင်သူအနေဖြင့်လူနာကိုစံသက်ပြီးအပြေရှာပေးရုံများနဲ့မလုံလောက်မှန်းသိသည်ဘရန်ဝဲစ်အားနားဝင်အောင်ပြောပြရအောင်မည်သို့မှသာသူ၏တွေးရှိချက်ကိုလက်ခံလိမ့်မည်သို့မဟုတ်ပါကသူနဲ့ဆန်းကျွန်တော်အမည်ကိုပြောပြရစီအင်မလီဟူဟာခန္ဓာကိုယ်မှာအဖျားဝင်နေသလိုစိတ်ပိုင်းဆိုင်ရာဘက်မှာလည်းဖျားနေတယ်။တဘောကတော့သူ့စိတ်မှာလည်းဖျားနေတယ်လို့ဆိုရမယ်။ကျွန်တော်တွေ့တာကသူ့မှာ thyroid level ကြိတ်ချွေရင်းနေတယ်။ဒါဟာယောဂဖြစ်နေတယ်ဆိုတာအတိအကျပြောနိုင်တဲ့အချက်ပဲ။ဘာမှတန်ရာဖြစ်စရာမရှိပါဘူး။ Brown West ဒီ Andrew R တွေ့ငင်းငေးကြီးကြည့်နေသည်အာအသင်ကစကားပင်ရုတ်တရက်မပြောနိုင်ဖြစ်နေ၏။တစုံတစ်ခုပြောရန်ကြိုးစားတော်လဲမပီမတအတန်တာထွက်နေသည်။အဲ့ဒီတော့ကျွန်တော်တို့ဘာလုပ်ကြမလဲ။အင်ဂျူးကဘရန်ဝဲစ်မျက်နာကိုမကြည့်ဘဲဖြောင်းဖြတန်ဖြင့်သူ့စကားကိုဆက်လေသည်။ဒေါက်တာသိတဲ့အတိုင်းပဲပွန်တီနူးစိတ်တဆစီယုံဟာအလွန်ကိုအဆင်မပြေတဲ့နေရာပါ။အခုကျွန်တော်တို့ဟူးကိုပို့လိုက်ရင်မပြန်လန်းကိုပို့တာနဲ့အတူတူပဲ။သူပြန်လာနိုင်မှာမဟုတ်တော့ဘူး။ဒါကတေချာတလောက်ပဲ။သူပြန်ထွက်မလာနိုင်တော့ဘူးဆိုရင်သူ့ဘဝသူ့မိသားစုဘဝဟာပြတ်သွားတော့မှာ။တကယ်လို့ကျွန်တော်တို့ကဒါ time rise ကိုပြန်ကောင်းသွားအောင်ပြုပြင်ကုသပေးနိုင်မယ်ဆိုရင်အဆင်ပြေသွားမယ်မဟုတ်လား။ဟာမဟုတ်တာပဲ။ဘာကြောင့်လဲကျွန်တော်တို့မှဒီလိုလုပ်ပေးဖို့အကြောင်းကိစ္စမရှိတော့ဘူးလို့။ Brandwes ဤစကားကိုအင်ဂျူးကဆုံးအောင်နားမထောင်ကြည့်ကျွန်တော်ပြောပြရစီအောင်
ခမည်း ကုံ တိတ်ခါ တက်သွားမယ့် အချက် ကို ထည့် ပြီး တွတ်စေခြင်း ပါလေ ခမည်း သူ့ ယောဂါ ကို ပြောက် အောင် ကုသ ပေးနိုင် မဲ ဆိုရင် ဘလို ဖြစ် လာမလဲ တွေးကြည့် ပါ တန်ဖိုး မဖြစ် နိုင်တဲ့ အခွင့်အရေး တစ်ခု ပါ ဒေါက်တာ ကဲလီ လာ ပါ Miss Hu နဲ့ တွေ့ လိုက် ပါ အောင် သူ့ ခမည်း တနာ စရာ ပါ ငိုရ လုံးလုံး မျက်လုံး တွေ ပေါက် ထက် ခမန်း ပါ ပဲ သူ့ ယောက် ကြား ကို ပွန်တီ နူး ကို ပို့ ရ တော့ မဲ လို့ ထင် နေ ရှာ တယ် ခမည်း အနေနဲ့ ကုနီး အစ်တစ် တစ်ခု ပြောင်း ပြီး ကု ပေး မယ် ဆိုတာ ရှင်း ပြ လိုက် ပါ အောင် ဘရန်ဝဲ စကား ပြန် မပြော နိုင် ပြီး အင်ဒရူး သည် အခန်း မှ ထွက် သွား သည် မိနစ် အနည်း ငယ် ခန့် အကြာ တွင် အင်ဒရူး သည် ဟူ ဇနီး အော်လွင် နှင့် အတူ ပြန် ဝင် လာ သည် ထို အချိန် တွင် ဒေါက်တာ ဘရန်ဝဲ မှာ တီတီ ငင်ငင် ဖြစ် လျက် ရှိ ပြီ ဒေါက်တာ ဘရန်ဝဲ သည် ဟန်ပါပါ ဖြင့် အော်လွင် အား စီးကြို နှုတ် ဆက် သည် သူမယောက်ျား အခြေအနေ ကို ရှင်းလင်း ပြော ပြ သည် ပြီးမှ ခမည်း ယောက်ျား အတွက် မျှော်လင့်ချက် ရှိ ပါ သည်တယ် မပူပါ နှင့် ဟူ သော မင်္ဂလာ သတင်း ကို ပေး လိုက် ၏ ဘရန်ဝဲစ် ၏ နောက် ဖက် မှ ရက် နေ သော အင်ဒရူး သည် ဇပွဲ ပေါ် မှ စီး ထောက် ခံ ချက် ပုံစံ ကို ကောက် ယူ လုံး ချေ၍ မိဖို့ တဲ့ သို့ ပြစ် ထဲ လိုက် သည် ထို နောက် တွင် မူ တိုင်းရက်စ် အတွက် ကာဒစ်ဖ် သို့ ဖုံးဆက် ရန် ထွက် သွား လေ၏ အင်ဒရူး သည် ဘရန်ဝဲစ် နှင့် တွေ့၍ အင်မီလီ ဟု ၏ ယောဂါ ကို ကုသ ခဲ့ လေ သည် သူ ၏ ကုသ မှု အပေါ် တွင် လူနာ ဖြစ် သူ ဟု ၏ တုံ့ပြန် မှု ကို စောင့် ကြည့် ရင် ရက်ပေါင်း များ စွာ ပင် စိုးရိမ် တော့ က ကြီး စွာ ဖြင့် စိတ် မော လူ မော ဖြစ် နေ ခဲ့ ရ လေ၏ ဟု ၏ တုံ့ပြန် မှု မှာ မျက်လှည့် ပြ လိုက် သလား ဟု ပင် ထင် เสีย ဖြစ် ၏ အိယာ တဲ့ လဲ နေ ခဲ့ သော အင်မီလီ ဟု သည် 15 ရက် အကြာ တွင် ထ နိုင် သွား နိုင် ၍ 2 လ အကြာ တွင် သူ့ အလုပ် ခွင် သို့ ပြောင်း နိုင် ခဲ့ လေ သည် တနေ့ သော ညနေ ခင်း တွင် အင်မီလီ ဟု သည် သူ့ မိမ အော်လွင် နှင့် အတူ အင်ဒရူး ၏ စေကမ်း သို့ ရောက် လာ သည် အင်မီလီ ဟု မှာ နေ ကောင်း ပြီး စ မှု ပိန် နေ သေး တော် လဲ တော်တော် လက်လက် ရွှင်ရွှင် လန်းလန်း ဖြစ် နေ ပြီ အော်လွင် မှာ လဲ ဟို တုန်း က လို ပင် ပျုံပျုံ ရွှင်ရွှင် ရေရင် မောမော နှင့် ပျော် မဆုံး ဖြစ် လျက် ရှိ၏ အင်မီလီ ဟု က အင်ဒရူး နှင့် တွေ့ လျင် တွေ့ ခြင်း သူ့ တသက် တွင် ယခု လောက် နေ ထိုင် ကောင်း သည့် အဖြစ် မျိုး နှင့် ဘယ် တုန်း က မှ မကြုံ သေး ပါ ဟု ပြော နေ လေ သည် အော်လွင် က မူ ကျမတို့ အသက် သခင် ဟာ ဒေါက်တာ ပါ ကျမတို့ ဘရန်ဝဲစ် ရဲ့ လူနာ စီရင် က ပယ် ဖြတ် ပြီး ဒေါက်တာ စီရင် တဲ့ ကို ပြောင်း ချင် တယ် ကျမ နဲ့ မရ ခင် ကတည်း က အင်မီလီ ဟာ ဘရန်ဝဲစ် ရဲ့ စီရင် တဲ့ ရောက် နေ တာ ပါ အခု ဆို ကြာ လာ ပြီ ပဲ ဒေါက်တာ ရေ ပြောင်း လို့ ရ မှာ ပါ ကျမတို့ အဖို့ တော့ ဒေါက်တာ ဂျေဆု ကို ဆက် လို့ ကုန် နိုင် မှာ မဟုတ် တော့ ပါ ဘူး ရှင် ဟု ပြော လေ သည် အင်ဒရူး က တော့ ခေါင်း ကို အ တာ အရ ရမ်း လိုက် က လူနာ စီရင် ပြောင်း ဖို့ က တော့ မဖြစ် နိုင် ဘူး အော်လွင် အခု အချိန် မှာ ပြောင်း လဲ မ ပြောင်း သင့် ဘူး ပြောင်း လိုက် ရင် အယုတ် ဆိုး ကုန် မှာ ပေါ့ ဟု ပြော လိုက် ပြီး တကယ် လို့ ကျွန်တော် စီ ပြောင်း ဖို့ များ ခမည်း ဆက် စ조사 နေ ဦး မယ် ဆို ရင် ပေါင်း ဖို့ လှီး တဲ့ ဓာတ် နဲ့ ခမည်း ကို လိုက် ရ လိမ့် မယ် ဟု ရေစရာ လို လို အတီ လို လို နှင့် ပြော လိုက် လေ သည် အင်ဒရူး နှင့် လမ်း တွင် စုံ မီး လေး ရှိ သော ဘရန်ဝဲစ် က မူ Hello Mason ခမည်း ဟူရို လင်မီယာ နဲ့ တွေ့ ရ လား ဟာဟာဟာ လင်မီယာ နှစ်ယောက် စလုံး ပျော် မစုံး မော့ မစုံး ပါ ပဲ ဗျာ ဂျေဆု လဲ တိတ် တင် နေ ကြ တယ် ဒီလို ပညာ သား ပါပါ နဲ့ ကု ရ တဲ့ ယောဂ မျိုး ဘယ် တုန်း က မှ မ ကြုံ ခဲ့ ဘူး သေး ဘူး ဟု ခက် ကြွား ကြွား လေ တန် ဖြင့် ပြော တတ် လေ၏ အင်းဤ က မူ ဘရန်ဝဲစ် က မြို့ ထဲ မှာ လဲ ပြီး လျှောက် ကြွား နေ လေ ရဲ့ ဒေါက်တာ Mason သူ ကို သူ တကယ် တော် တကယ် တတ် တဲ့ ဆရာဝန် ကြီး လို့ များ ထင် နေ သလား မသိ ပါ ဘူး တကယ် တမ်း ကြ တော့ ဘာ မှ သိ တာ တတ် တာ လည်း မ ဟုတ် ဘဲ နဲ့ သူ မိမ က တော့ ဘယ် တော့ မှ အိမ် ဖော် တွေ ကို ပျော် အောင် မြဲ အောင် မ ထား နိုင် တဲ့ မိန်းမ စား မျိုး ဟု မဲ က ရွက် က ဖြစ် ပြော တတ် ၏ Miss Page က မူ ရှင် ဟာ ဒေါက်တာ Page ရဲ့ ကို စား လောက် ကင် နေ ရ တယ် ဆို တာ မ မေ့ ပါ နဲ့ ဒေါက်တာ Mason ဟု သတိ ပေး တတ် သည် ဒင်းနီ ကတော့ တဘာသာ ဖြစ် သည် ဟေး မေဆန် ခမည်း ရဲ့ လက် ရှိ အခြေ အနေ ကတော့ ဘဝင် မြင့် ဖို့ ကောင်း တဲ့ အခြေ အနေ ပဲ ဗျ တိ လား ခမည်း ဟာ မကြ ခင် အလွန် နမယ် ကြီး လာ တော့ မယ် မကြ တော့ ဘူး မကြ တော့ ဘူး ဟု ခန့် ကုန်း ကော့ လေ တန် ဖြစ် ထိတ် တက် လေ သည် အင်ဒရူး ကတော့ သူတို့ တတွေ အား ခွန်း တော့ မ ပြန် ချေ သူ တွင် ရှိ နေ သည့် ပြော စရာ ဟု သမ ्या ကို ခရစ်စတီ အတွက်
ਤੂ ਇਹ ਯਿੰਦੇ ਮਾ ਬਿੰ ਤੈਂ ਸੀ ਠਾ ਦੀ ਪਿਓ ਸਿਆ ਸ਼ਿਲਾ ਦੀ ਅਖਾ ਚਾ ਮਾ ਖ੍ਰਿਸਟੀ ਜਾਂ ਅਪੀ ਗਲੇ ਯੌ ਤਵਾ ਗਾ ਤੂ ਇਹ ਤੈ ਪੈ ਨੀ ਚਾ ਚਾ ਸੰਤਾ ਸਿ ਸੀ ਦੋ ਲੋਂ ਗੈ ਈ ਆ ਮੇ ਮੂ ਕੋ ਖ੍ਰਿਸਟੀ ਆ ਪਿਓ ਪਿਆ ਲੇ ਸ਼ੀ ਲੇ ਈ ਥੋ ਨੇ ਜ਼ੁਲਾਈ ਲਾ ਟ੍ਰਿੰ ਬ੍ਰਿਟਿਸ਼ਾ ਸੇ ਪਿੰਗਾ ਸ਼ੀ ਮਿਆ ਅਤੇ ਨਿਪ ਪੈ ਲੈ ਨੀ ਲਾ ਖਾਂ ਕੋ ਕਾਡਿਫ ਮਿਊ ਨਾਈ ਪਿਓ ਲੋ ਲੇ ਦੀ ਪਾਮੌਖਾ ਲਿੰ ਪਾ ਲੋ ਦੀ ਚਾਉ ਮਾ ਬੋਏ ਆ ਪੀ ਠੋ ਖਵਾ ਤਵਾ ਯਾ ਰੋ ਮੀ ਚਾਉ ਦਾ ਮਿਆ ਆ ਨੋਸਾ ਓਹਾਰਾ ਜ਼ਗਾ ਪਿਓ ਜਾ ਤੀ ਅਖਾ ਰਾਈ ਈ ਅਤੇਂ ਚਾਉ ਕੋ ਠੇ ਤਵਿਨ ਪਿਓ ਸੋ ਲੇ ਸ਼ੀ ਦੀ ਨਮੀ ਸ਼ੀ ਵੇ ਠਿਨ ਸ਼ਾ ਦੋ ਸੀ ਪਿੰਗਾ ਸ਼ੀ ਨਾਈ ਦੀ ਈ ਅਤੇਂ ਈ ਅਤੇਂ ਵਿਨ ਫਿ ਤਿਨ ਦੀ ਹੁ ਪਾਮੌਖਾ ਲਿੰ ਪਾ ਲੋ ਗਾ ਪਿਓ ਸੋ ਲੇ ਸ਼ੀ ਦੀ ਈ ਅਤੇਂ ਦੀ ਨਿ ਸਿੰ ਮਮਨ ਚਿੰ ਪਾ ਲੇ ਸ਼ੀ ਦੋ ਨਿ ਪੈ ਲੈ ਨੀ ਲਾ ਖਾਂ ਮਿਆ ਚਾਉ ਤਸ਼ੈਂ ਦੋ ਨਮੀ ਟੱਕ ਗਾ ਲੂ ਤੀ ਮਿਆ ਲਾ ਚਿੰ ਫਿ ਪੀ ਦੀ ਬ੍ਰਿਟਿਸ਼ਾ ਸੀ ਪਿੰਗਾ ਸ਼ੀ ਮਿਆ ਅਤੇਂ ਦੀ ਸੀਓ ਯੇ ਇਨ ਆ ਕਾ ਲੇ ਕਾਂ ਈ ਅਤੇਂ ਨੀ ਲਾ ਖਾਂ ਲੋ ਪੀ ਸੋ ਲੀ ਯੇ ਅਤੇਂ ਵਿਨ ਸਿਆ ਵਿਨ ਮਿਆ ਕੋ ਦਾ ਮਕ ਯਿੰਦੋ ਈ ਮਿਤਾ ਸੁ ਮਿਆ ਕੋ ਬਾ ਫੇ ਦੀ ਨੀ ਲਾ ਖਾਂ ਟ੍ਰਿੰ ਆ ਗਾ ਸਾ ਪੁਏ ਮਿਆ ਨੇ ਅਛਾ ਤਿੰ ਡੋ ਯਾ ਪਿਓ ਸ਼ਿੰ ਪੁਏ ਪਿਆ ਪੁਏ ਪਿਆਂ ਪੁਏ ਮਿਆ ਕੋ ਬਾ ਚਿੰ ਪਾ ਪੇ ਦੀ ਤਤ ਤਤ ਤਤਾ ਨੇ ਪਾ ਵਿਨ ਸਿੰ ਰੇ ਨਾ ਯੇ ਸੀ ਸਿੰ ਪੇ ਦੀ ਨੀ ਲਾ ਖਾਂ ਟੱਲ ਲਾ ਤੁ ਮਿਆ ਆ ਅ ਕਾਂ ਸੋਂ ਹੋਟੇ ਮਿਆ ਨਾਈ ਟੇ ਖੂ ਯੇ ਸੀ ਮਨ ਪੇ ਦੀ ਨੀ ਲਾ ਖਾਂ ਚਿੰ ਪਾ ਯਾ ਦੀ ਤਾ ਸ਼ੀ ਸੇ ਵਿਨ ਜ਼ਾ ਪੁਏ ਯਾ ਕਾਂ ਤੀ ਸ਼ੀ ਹਾਂ ਅ ਸਾ ਓ ਮਿਆ ਕੋ ជីຊູເລລາຫນາຍັນອະຄາແມ່ປຸເບຈິນສາຕີຍາກໍເລສ່ອງຍັດປີ້ລີດີຈິນຊາດໍປະຈີປະກູປົ່ງຍາພິວີວີຊາຊາຍ້າຍໄນຖາທີ່ຫມັດດັ້ນສາອົມຍາປຽກກະໄດຍາຄວ້ໄສຫມຸສາຍາອະໂປກະລິຍາພິສີດະຊາປະລາຍາປິລົກຍອງຊາທີ່ກົມມະນີຍາເນຊີວາທົ່ວລົກທີ່ກົມມະນີຍາມາຍ້າຍໄນພຽນຊີທີ່အထိန်အမတ်လက်ဆောင်နေ့စဉ်မှတ်တမ်းစာအုပ်များကိုဝေငှပေးခြင်းစသောလုပ်ငန်းများလည်းမြန်မြန်ဆန်ဆန်ပါဝင်နိုင်အောင်စီမံပေးသည်လွန်ခဲ့သောနှစ်ကရတပတ်တပတ်မြညီလာခံကျင်းပခဲ့ရာညီလာခံအပြီးတွင်နမည်ကြီးဘစ်ကိုမုံကုမ္ပဏီမှနမူနာဘစ်ကိုမုံထုတ်များကိုညီလာခံတပ်သူများအားတထုပ်စီလက်ဆောင်ပေးခဲ့လေသည်ယင်းကဲ့သို့အတိုင်းဝိုင်းကောင်းခြင်းကြောင့်လည်းဤအသိဉာဏ်မြည်သည်ကြီးတည်ထက်ကြီးလာရခြင်းဖြစ်ပေသည်အန်ဒရူးသည်ဗြိတိရှစေပညာအသိဤအသိဝင်တဦးမဟုတ်ပေနှစ်စဉ်ကြီးငါခီနီပေးသွင်းရန်မတက်နိုင်သည့်ဖြင့်အသိမဝင်နိုင်ခဲ့ပေအသိအခြေအနေကိုအဝေးမှနေ၍လေ့လာခြင်းဖြစ်သာကျဉ်းနှံနှစ်သိမ့်နေခဲ့ရ၏ဒရင်ဖီတို့ရောက်လာသည့်အခါသူမှအသင်းနှင့်ပို၍ဝေးကွာသလိုဖြစ်ခဲ့ရပြန်၏။နေ့စဉ်သတင်းစာများတွင်ပါလာသည့်ညီလာခံဖွင့်ပွဲ၌နှုတ်ခွန်းဆက်မိန့်ခွန်းပြောကြားနေပုံ၊တယောက်လာကြသည့်ဆရာဝန်များ၏ပုံ၊နမီကြီးပီနက်ခေါတီခွင်း၌ကျင်းပသည့်ဆရာဝန်များ၏ခေါတီရိုက်ပြန်ပွဲများပုံ၊စသည့်တပုတ်များကိုကြည့်၍သာလျှင်သူစိတ်သူဖြစ်သိမ့်ခဲ့ရ၏။သို့တော်လည်းဤသတင်းတပုတ်များကိုမြင်ရတိုင်းသူကိုယ်သူအပေခံတဦးဖြစ်နေတကယ်သို့စိတ်ထဲကခံစားခဲ့ရလေ၏ယခုနှစ်ညီလာခံကျင်းပနေသည့်ရက်များအတွင်းကာဒစ်ဖ်ဟိုတယ်လိပ်စာခေါင်းစည်းနှင့်စာတဆောင်အင်ဒရူးထံရောက်လာသည်စာမှာသူနှင့်ကျောင်းနေဘက်တငယ်ချင်းဖရက်ဒီဟင်ဆန်ထံမှစာဖြစ်ပေသည်သူတွေးချင်ထားသည့်အတိုင်းပင်ဖရက်ဒီသည်ညီလာခံတက်လျက်ရှိ၏သူနှင့်လာတွေ့ပါအောင်ဟုဖိတ်ခေါ်လိုက်သည့်စာဖြစ်၍လာမည်ဆိုပါကစနေနေ့ညတွင်ညစာပါသူကကြွေးပြရစေဟုရေးထားလေသည်အန်ဒရူးကဖရက်ဒီထံမှစာကိုခရစ်စတီအားပြသည်ယခုအခါတွင်ခရစ်စတီမှာအသေးအဖွဲကိစ္စမှအစသူ၏တိုင်ပင်ဖို့တိုင်ပင်ဘက်ဖြစ်နေပြီသူနှင့်ခရစ်စတီအကြားတွင်ညှိုးဝှက်ထားစရာဟု၍မရှိသလားဖြစ်နေပြီခရစ်တီအိမ်တွင်ညစာစားပြီးသည့်နောက်နှစ်လခန့်အတွင်းသူတို့နှစ်ဦး၏ခင်မင်ယဉ်ဤမှုမှာတိုးတက်လာခဲ့ရုံမျှမကတစ်နေ့ထက်တစ်နေ့ခိုင်မြဲလာခဲ့သည်ခရစ်တီအပေါ်၌ထားနေသည့်မေတ္တာစိတ်မှလည်းတစ်နေ့ထက်တစ်နေ့ယောနယ်သွားသည်ဟုမရှိဘဲလူချင်းတွေ့ရပါများလေအချစ်စိတ်ကခိုင်မြဲလာလေဖြစ်လျက်ရှိ၏သူသည်ခရစ်တီထံသို့မကြာခဏသွားရောက်လေးရှိပြီးခရစ်တီကလည်းသူမကြာလာ၍လဲသည့်အတွက်မနစ်သက်သည့်အမှုအရာစိုးစီးမြမပြချီ
都要拉链，今天晚打的也一样过的别得意。Andrew 阿婆罗，都不话准，那种给阿婆的，大家表现目过也是你来意。Christy 的妹妹打的乌皮多嘞，追蹦靠蹦，有啥蹦呢？老蹦该么咩嘛，来追上的。自家表脸嘞，悠悠闲闲的，本领耍表得越。黑牙刀、牛刀、牛帅刀，我母牙牛龙王们写的。Andrew 这样，谁年月、谁边月、谁阿年月要拿笔数哩 ？Christy 家立马把那刷片阿边的凳子家数着的。昨天早上新月片凳子家数着的。都蚂蚁阿边的凳木叫谁来吉林包把刷片，别拿那的个蚂蚁。Christy 一七十呀，面露是呀，阿刚送到阿金格里的库嘛，都表表的面哥，第三年的算拿套那边嘛，亲近为本目标得到阿金匹配的。都蚂蚁为本懂得木面嘛嘞，阿面阿片就张西六月慢跟地个面的。都蚂蚁七十呀，刚到哈大年来时，都阿念得送金的库嘛，都阿不罗嘛人月年月。来边月没标着钱皮来的 ，Christy 的三年三家第年月人家多的保险多嘞，这卡的人年单的多保险的，年没比说嘞，轮轮年什么背景的背，都那边月季节人口的得意 ，Christy 的都买一个班有三个，轮来说跑边的有面么个，真不来差的。人口外的那把刀真是爱骂 ，Scott 龙有撇刀都蚂蚁，不爱长骂，现在身为拉进撇把地后，也敢摸个撇都阿表表不易。原来说最靠苗面这刀真是爱骂嘞，都蚂蚁不爱长骂也拉地，那么一边撇刚撇白了米。Christy 的爷爷爷看那些许多随得地来许地后，都是这个地里。人也对嘛，都得把家中阿内得手，阿面路上多也对偏远，人也对长辈。Christy 啊，超然搬上六岁片，超然拉拽六岁，皮包内件皮白的。这个嘞 ，Christy 的一个把老家子来转，阿拽一张金麦刷片，这屋里也对你也下都便宜。人临在庙中，内场地没单不算便宜下多，阿找的羊马来源。所以没有人的地方没有事情。切开了看大地是你的两个女人的扫描中你要打便是两马子一带两小的世界的。这件我说的查理查布林保温到水开的米西有成家伙而住住大约几个家意。Christy 一生那一样多尼格兰多多个给他西沙不会过来寄给家里。明阿片都罗内要的 ，Christy 一年爱看的那达，大爷当年的看明个，公龙寄给家里。年内来露露，来要拉着到爱的这屋片的 ，Miss 我给你一组团圆 ，Christy 你自家表演，先供给亚的个明里的。Miss 我给的自家明明表着多么好呗。人人细细听啊，都罗那屋表叔的名个难唱耶，咋唱你的个名义？阿曼诺 ，Miss 我见的，都罗那屋家嘛恰恰的，内恰没有个里的没有那职位的。一股卡准，卡扎夫多来多言波拉的皮呀，都那都 Christy 吧来写见的。伊也得着白公准，本来讲个嘞，女伢的长辈多没皮月 ，Christy 那皮。都蚂蚁一朝夕呀 ，Brit 连着牛都多月，你也牺牲他一。Christy 们多米，都罗那样着出家的，才一买个来的苦肉，牺牲进来一。该月的，都罗那样住住月，家爹都多难家米说话么 ？Freddie Hamson 一背三个 ，Christy 拍鼻涕呢，这边呢 ，Andrew 家都四个，都牺牲两个。给阿姨罗的柔柔表你礼意。这两年来年没好啦 ，Christy， 来年喏，你也查那大人在哪一块老白家嘞？这两年你一年白时间没太多不？
Miss Brown Beach စီမှာခွင့်ယူလိုက်မယ်လို့စိတ်ကူတယ်။ညီလာခံမှာတခုခုကြည့်ရအောင်လဲစီစဉ်ကြမယ်လေ။ဘာပဲဖြစ်ဖြစ်လေကျွန်တော်တငယ်ချင်း Freddy နဲ့ Christy ကိုတွေ့စေချင်တယ်။ Christy ကမပြုံးတုံပြုံးတုံဖြစ်ခေါင်းငိတ်လိုက်လေ။ Andrew မှာ Christy ကငင်းပယ်ခြင်းမပြုဘဲအလွယ်တကူလက်ခံလိုက်သဖြင့်ညားစွာဝမ်းသာလျက်ရှိလေ။ Miss Page ကခွင့်မပေးဘဲကတိကတလုံနေမည်ကိုစိုးရိမ်မည်သဖြင့်အစစအရာရာသူပမပိုင်အောင်ကြိုတင်စီစဉ်ထားလေသည်မစ်ပေ့ရှန်သွား၍ခွင့်ကိစ္စမပြောခင်ကတည်းကစနေနေ့စေကံပိတ်သည်ဟူသောဆိုင်းဘုတ်ကိုစေကံပြင်းပေါက်တွင်လူအများမြင်သာအောင်ချိတ်ဆွဲထားခဲ့ပြီးမှမစ်ပေ့ရှန်သို့သွားလေသည်ဒီမှာမစ်ပေ့လက်ထောက်ဆရာဝန်များ at ဥပဒေထဲမှာကျွန်တော်ဖတ်ဘူးခဲ့တဲ့အတိုင်းဆိုရင်ကျွန်တော်ဟာတစ်နှစ်မှာနေတော့ခွင့်ခံစားခွင့်ရှိပါတယ်ကျွန်တော်အခုလာမယ့်စနေနေ့မှာခွင့်သွားခြင်းပါတယ်ကျွန်တော်ကာဒစ်ကိုကိစ္စတစ်ခုနဲ့သွားစရာရှိနေလို့ပါဒါကတော့ဒီလိုရှိတယ်ဒေါက်တာမီဆန်မစ်ပေ့ချ်ကမလို့တမာတန်ဖြစ်စကားဆသည်သူမကငှားထားသည့်အင်ဒရူးလိုလက်ထောက်ဆရာဝန်တဦးကသူ့ကိုယ်သူအထင်ကြီးပြီးအောက်ခြေလွတ်ကဟန်ပန်တခွဲသားနှင့်ဥပဒေစာအုပ်တွေဘာတွေနှင့်ကန်၍ခွင့်တောင်းရကောင်းလားဟုဒေါ်ဘွားသွားလေသည်အင်ဒရူးကိုလည်းမတင်ကားသောမျက်စိများဖြင့်အတန်ကြာမျှကြည့်နေသေးသည်ပြီးမှကောင်းပြီလေကျမနားလဲပါတယ်ရှင်သွားချင်သွားနိုင်ပါတယ်ဟုအဖြေပေးလေ၏ပြောရင်းဆိုရင်းကပင်သူမ၏ခေါင်းထဲသို့စိတ်ကူးတစ်ခုဝင်လာဟန်ရှိသည်သူမ၏မျက်လုံးများသည်တောက်ပလာပြီးပဇမ်းမကြအံ့ဆဲဆဲတရေကိုတစ်ချက်သိမ်းလိုက်သည်ရှင်ကာဒစ်ကပြန်ရင်ပါရီးကုမ္ပဏီကမုံဝဲခဲ့ပေးပါပါရီးမုံကတိတ်အရသာရှိတာပဲကျမတိတ်ကြိုက်တယ်စနေနေ့ညနေ၄နာရီခွဲတွင်ခရစ်စတီနှင့်အင်ဒရူးတို့သည်ကာဒစ်သို့မြေထားဖြင့်ထွက်ခဲ့ကြလေ၏အင်ဒရူးမှာမိုးမမြင်လေမမြင်ဖြစ်အောင်ပင်ပျော်ရွှင်လျက်ရှိရာဘူတာရဲအရောက်တွင်မြေထားအလုပ်သမားတဦးနှင့်လက်မရစီကြီးတို့ကိုအော်ဂျီဟစ်ကျဲဖက်လဲတကင်းနှုတ်ဆက်နေသေးသည်မျက်နှာချင်းဆိုင်ခုံတွင်ထိုင်နေသောခရစ်စတီအားတစ်ချက်ပြုံး၍ကြည့်လိုက်သည်ခရစ်စတီသည်ရေတက်ရာအင်းကြီးပြားနှင့်စကတ်ကိုဝတ်ဆင်ထားသည့်ဖြင့်ကိုယ်ကာယမှာအချိုးစားကျ၍ပြည့်ပြည့်လှပပေသည်သူမ၏စီးနေကြဖနက်အနက်ခွာမြင့်သည်လည်းပြောင်းလဲနေသည်သူမ၏တကိုယ်လုံးတွင်နှစ်သက်မမောစပွဲအကောင်းဆုံးသောမျက်လုံးများသည်ခရီးထွက်ရခြင်းအတွက်ဝမ်းသာကြည်နူးလျက်ရှိကြောင်းဖော်ပြနေလေ၏ခရစ်စတီအားဒစိမ့်စိမ့်ကြည့်ရင်အင်ဒရူး၏စိတ်မှာထူးထူးခြားခြားနူးညံ့ပြော့ပြောင်းနေပေသည်ချစ်ချင်းမေတ္တာမှဖွားမြင်တန့်စင်လာသည့်ဂယုဏာရည်အလျင်သည်တသွင်သွင်စီးလျက်ရှိလေ၏ခရစ်စတီနှင့်ယခုလိုတရင်တနည်းတွဲ၍လာရသည့်အတွက်အတိုင်းမသိဝမ်းသာမိတော်လဲသူဖြစ်ချင်နေသည့်အခြေအနေမှာယခုတက်ပေါ်၍ယင်းဤသောချစ်သူတို့ဘဝအခြေအနေမျိုးဖြစ်၏ချစ်သူတို့ဘဝသာဆိုလျင်သူသည်ခရစ်စတီအားတယူတရားပိုက်ထွေး၍သူ၏ချစ်ချင်းမေတ္တာကိုအပြည့်အဝဖော်ပြနိုင်ပေလိမ့်မည်ဒီနေရာသည်ကျောင်းပည့်ရမှာခရစ်စတီကတနည်းအားမှရောက်နေအောင်တော့မယ်ခရစ်စတီမရှိရင်ကိုတယောက်တည်းပြင်းနေအောင်တော့မှာပဲအင်ဒရူးသည်အမတ်တမဲ့ပြောလိုက်ခြင်းဖြစ်တော်လဲခရစ်စတီပါပြင်နှစ်ဖက်မှာရှက်စိတ်ဖြင့်ကြက်သွေးရောင်ရှမ်းလျက်ရှိပေသည်အင်ဒရူးကိုမကြည့်ဘဲယထာပြတိမှနေ၍အပြင်သို့လှမ်းမြော်ကြည့်နေသည်သူသည်နောက်တစ်ချိန်ထက်၍အမှတ်မတင်ပြောမိလေ၏ကို့အနေနဲ့ဒီစကားမျိုးမပြောသင့်ဘူးထင်ပါရဲ့နော်ကိစ္စမရှိပါဘူးဘလို့ပဲဖြစ်ဖြစ်ရှင်အခုလိုပြောတဲ့အတွက်ကျွန်မဝမ်းသာပါတယ်ခရစ်စတီကတူတူညင်းညင်းပြန်ပြောလေသည်ခရစ်စတီရဲ့ကိုရောဖြစ်မင်းကိုချစ်နေပြီ။ဤစကားလုံးများသည်အင်ဒရူးဤနှုတ်ပြားဝဲတွဲလဲခုန်နေကြသည်ဖြစ်ဖွင့်ဟပြောပြလိုက်ခြင်းသောစိတ်သည်တားမနိုင်စီမရဖြစ်လျက်ရှိ၏။အဖို့ကင်းမဲ့သောသူဘဝတွင်တာယာဆုပ်ပြေမှုဟူသည်မှမရှိခဲ့။ဘဝလုံခြုံမှုဆိုသည်မှလည်းဝေးလာဝေး။ခရစ်စတီသာလျှင်သူဤရာသက်ပံဘဝကျင်ပေါ်ဖြစ်လာမည်ဆိုပါမူ။ချစ်စကားကြိုက်စကားတွေဆိုနေမိအစားသူအားလက်ထပ်ပါတော့မည်ဟုပြောလိုက်ခြင်း၏သူတို့နှစ်ဦးစလုံးသည်ငငယ်ငယ်ကမိဘမဲ့လာသူများဖြစ်ရာဒ
ဘဝတူများဟုဆိုနိုင်သည်ဘဝတူသောသူတို့နှစ်ဦးအဖို့ရာသက်ပံတေတပံတတ်တဆုံးလက်တွဲလိုက်ချင်းသည်တာလျင်အကောင်းဆုံးနိလန်ဖြစ်လိမ့်မည်ဟုယုံကြည်မိလေ၏သူစိတ်ကမြင်းမြပင်လှုံ့ဆော်နေစေကမူသူပါးစပ်မှာအာဆစ်ထည့်ထားသလိုဖြစ်နေပေရာသူပြောလို့သည့်စကားများတစ်လုံးမှထွက်မလာပေဤသို့ဖြင့်နောက်ဆုံးတွင်ကာဒစ်ကအပြန်ကြမှပင်ဖွင့်ရတော့မည်ဟုဆုံးဖြတ်လိုက်တယ်။ကနေညပြောစရာသိကောင်းမယ်လို့ထင်နေခရစ်စတီတိလာကိုတငယ်ချင်းဖရက်ဒီဟင်မဆန်ဟာသိတဲ့ဘောကောင်းနေသူဟာရိုင်ယန်ကောလိပ်မှာလူကျွန်တယောက်ပေါ့တခါတော့ငါကြုံခဲ့ရတဲ့အဖြစ်တစ်ခုကိုမှတ်မိနေသေးတယ်။တနေ့မှစီးရုံရမုံငွေအတွက်ဂီတစည်းစာပွဲတစ်ခုဒန်နီမှာလုပ်တယ်။ထုံးစံအတိုင်းနမေကြီးအဆူတော်တွေမင်းသမီးမင်းသားတွေလာပြီးကျောင်းခန်းမကြီးထဲမှာဖြည့်ပြောကြတာပေါ့။အဲ့ဒီတော့ငါကျောင်းမှာဗာပွဲလုပ်လို့ဖရက်ဒီမပါရင်ပွဲမစီဘူးဆိုတာမျိုးဖြစ်နေတော့ဖရက်ဒီရောက်တယ်ဆိုရင်ပဲကလဲကဆိုလဲဆိုပေါ့။ပရိသတ်ကသဘောကျလုံလို့လက်ခုပ်တန်တညဉ့်ညံ့ပဲခဏခဏပွေတောင်းကြတယ်ခရစ်စတီကပြုံးနေသည်ဒီလိုဆိုရှင့်တငယ်ချင်းကဆရာဝန်တယောက်နဲ့မတူပဲလူကြိုက်များတဲ့ရုပ်ရှင်မင်းသားနဲ့တူမှာပေါ့နော်အင်ဒရူးကအလိုက်သိရည်သည်အခုအထင်မသေးနဲ့ဟုခရစ်စတီမင်းဖရက်ဒီနဲ့တွေ့ရင်ခင်သွားမှာပါမိရထားသည်ကာဒစ်တို့6:15မိနစ်တွင်စိုက်သည်နှစ်ဦးသားနန်းတော်ဟိုတယ်သို့ထိုက်ရိုက်သွားကြသည်သူကိုယ်တိုင်လာ၍ကြိုပါမည်ဟုစာထဲတွင်ရေးထားတော်လဲအင်ဒရူးတို့ဟိုတယ်အေဂန်တဲဝင်သွားချိန်ထိဖရက်ဒီအရေးအယံကိုပင်မမြင်ရချီနှစ်ယောက်သားအေဂန်ထဲတွင်ရက်၍ပဝန်းကျင်ကိုငေးမောနေမိလေ၏အပရိသတ်မှာအေဂန်နှင့်ပြည့်လူမခံပင်ဆရာဝန်များနှင့်သူတို့ဇနီးများ၏စကားပြောသံရဲသံအပြန်အလှန်နှုတ်ဆက်သံများတော်တော်ညံကအခန်းထဲတွင်ပြန့်လွင့်ပြေးလွှားနေပေသည်ဒေါက်တာရှင်နဲ့မစ်စမစ်တို့ခနေညကျမတို့အနားမှာထိုင်ရမယ်နော်ဟေးဒေါက်တာဒီပွဲလက်မှတ်တွေဘယ်လိုလုပ်ကြမလဲဝင်လိုက်ကြထွက်လိုက်ကြသွားလိုက်ကြလာလိုက်ကြနဲ့ရရုပ်တသေးဖြစ်ကပြပန်းခက်မြလှုပ်ရှားလျက်ရှိ၏ရင်ဘတ်တွင်ဖဲကျိုးအနီစကလေးများတက်ဆင်ထားသည့်ပုပ်ကူများသည်လက်ထဲတွင်စာရွက်စာရမ်းများကန်၍ရောင်စုံကြောက်ပြားများခင်းထားသောအေခန်းတမန်တလင်းကိုဖျက်ကာလူလာခောက်ပြန်သွာလာလှုပ်ရှားနေကြသည်သူတို့၏ဟန်ပတ်အမူအရာမှာတကယ့်အရေးပါအရာရောက်သည့်ပုဂ္ဂိုလ်ကြီးများဟန်ဖြစ်လေသည်အေခန်းမကြီးနှင့်တွဲလျက်ရှိသောမျက်နှာချင်းဆိုင်အခန်းတွင်မှကျေးဇူးပြု၍ဒီဘက်ကိုကြွပါဟုသောအတန်သည်ထပ်တလဲလဲထွက်ပေါ်လျက်ရှိ၏ထိုအခန်းဘက်သို့ကူးဖြတ်သွားရလန်ကူ၏အထက်တွင်စီးပညာပြခန်းဟုသောစိုင်းဘော့တစ်ခုချိတ်ဆွဲထားလေသည်ဒီအတိုင်းဆိုရင်သူတို့ပွဲကဆိုရှယ်တသက်ပဲဟုအင်ဒရူးကမှတ်ချက်ရှာသည်သူတို့နှစ်ဦးမှာညာလှစွာသောလူစုလူဝေးအလဲတွင်ဝိုင်းပယ်ခံနေရသည့်စုံတွဲလိုခံစားလာရသဖြင့်ဖရက်ဒီအချင်းကဒီအတိုင်းပဲမပြောက်သေးဘူးထုံးစံအတိုင်းနောက်ကျပြန်တာပဲကိုတို့ပြခန်းဘက်ရှောက်ကြည့်ရင်မကောင်းဘူးလားဟုခရစ်စတီဘတ်တို့လက်ရည်ပြောလိမ့်၏။နှစ်ဦးသားပြခန်းတွင်ဝင်၍ကြည်ကြသည်။မကြမီအတွင်းမှာပင်အင်ဒရူးလက်ထဲ၌ကြုံညာစာရွက်စာရမ်းများတပွေးတစ်ပိုက်ကြီးဖြစ်လာလိမ့်၏။အင်ဒရူးကခရစ်စတီကိုကြည့်၍ပြုံးပြလိုက်ပြီးလက်ထဲမှစာအုပ်ငယ်တစ်အုပ်ကိုပြ။ဒေါက်တာဤစည်းကမ်းတွင်စည်းများကုန်နေပါသလား။မိတို့သောစည်းဝါးကောင်းများဖြင့်ပြန်လည်ဖြည့်တင်ပေးရမည်ကိုကျွန်တော်တို့ကပြပေးနိုင်ပါသည်ဟုရည်ထားလိမ့်သည်။အင်ဒရူးလက်ထဲတွင်အချားစည်းကြုံညာစာအုပ်ငယ်ပေါင်း19အုပ်မြရှိနေသည်၏။စေဝါထုတ်လုပ်ရန်ချသည့်ကုမ္ပဏီများမှသူတို့စည်းများအယောင်ရတွင်ကျဲအောင်သူထက်ငါအလူရက်ကန်းလန်းဝေငှသည့်စာအုပ်များပေသည်။စည်းပညာလောကရဲ့နောက်ဆုံးဖြစ်ပေါ်တိုးတက်မှုကတော့ဖြင့်မြင်းပွဲတစ်ပေးသလိုဖြစ်နေပြီဟုအင်ဒရူးကရည်ရွယ်မိလေသည်။ပြကန်အဝနာရောက်တွင်လူငယ်တဦးကသူတို့အားစီးကြို၍ဒါပြီးအိတ်ဆောင်နာရီနှစ်တူသောထူးဆန်းလာပါတီကရိယာလေးတစ်ခုကိုပြသည်။ပဇက်မှလည်းအပျော်ကောင်းကောင်းနှင့်ကြောညာစကားများထွက်လာလေသည်။ဒေါက်တာခမညာဒေါက်တာအနေနဲ့ကျွန်တော်တို့တည်ထွင်လိုက်တဲ့အင်ဒက်ဆိုမီတာကလေးကိုစိတ်ဝင်စားလိမ့်မယ်လို့ထင်ပါတယ်ခမညာ။ဒီကရိယာလေးဟာအမျိုးမျိုးသုံးလို့ရပါတယ်။အချိန်ကြတော့လေတမိနစ်မလွဲပါဘူး။အိယာဘေးမှာထားပြီးသုံးရင်လည်းရပါတယ်အ
အဖက်ဖက်ကအတုံးဝင်တဲ့ပစ္စည်းမှုတံပိုးကြီးကြီးပေးရလိမ့်မယ်လို့မထင်ပါနဲ့ခင်ဗျာ။ဒီပစ္စည်းကလေးရဲ့တံပိုးကမများလှပါဘူး။နှစ်ပဲနေတာကြပါတယ်။ကျွန်တော်ကိုတစ်စိတ်လောက်ပြခွင့်ပြုပါခင်ဗျာ။ဒေါက်တာမြင်နေရတဲ့အတိုင်းပါပဲ။ရှေ့ဘက်ကအပူချိန်ကိုညွှန်ပြပါတယ်။ဒိုင်ခွက်ကလေးကိုဟော့ဒီလိုတစ်ချက်လှည့်လိုက်ရင်ကူးဆက်စွမ်းအင်ကိုမြင်ရပါလိမ့်မယ်။အထဲမှာဆိုရင်တော့လူငယ်တီသူ့လက်ထဲမှာကရိယာဤကြောဖုံးကိုဖွင့်လိုက်ပြီးအင်ဒူးရှင်းမောက်တို့ထိုးပြကမြင်တဲ့အတိုင်းပါပဲခင်ဗျာအကောင်းဆုံးအနီရောင်ပေးတက်ပုံဟီမိုဂလိုဘင်ရောင်စုံအညွန့်ကလေးတွေပါကြောဘက်မှာတော့အသင့်ပြွက်ချက်ပြီးသားဇေယားပုံစံကလေးနဲ့လူငယ်ဤစကားမဆုံးမီအင်ဒူးကကြားဖြဲ့၍ကျွန်တော်အဖို့မှာဒီကရိယာလေးတခုရှိခဲ့ဘူးတယ်ဒါပေမဲ့ဘာမှအတုံးမကြလို့သူမတုံးဘူးလွင့်ပြစ်လိုက်တယ်ဟုခက်ဆက်ဆက်ပြောလိုက်လေသည်ပြကန်ထဲမှထွက်လာသည့်အချိန်တွင်ခရစ်တီမျက်နှာမှာပြုံးစိစိဖြစ်နေပြီသည်သူခင်ဗျာတနာစရာဟုဆိုလိုက်ပြီးမှဘသူမှသူပြနေတဲ့မီတာကလေးကိုကြည့်ပြီးမလှဝန်းကြဘူးဟုပြောလေသည်အင်ဒရူးတို့ဟိုတယ်အေဂန်ထဲပြန်ရောက်မှပင်ဖရက်ဒီရောက်လာသည်သူသည်တက္ကစီပေါ်မှခုံစင်းကဟိုတယ်ထဲသို့အပြေးလွှားဝင်လာသည်သူနောက်မှခေါက်တီးလွယ်အေးလွယ်ထားသောသူငယ်ကလေးတယောက်ပါလာသေးသည်ဝင်လာလျင်လာချင်းပင်အင်ဒူးတို့အားမြင်လျာဝမ်းသာလိုက်လဲသောအပြုံးဖြင့်သူတို့ထံရောက်လာလေသည်ဟယ်လိုဟယ်လိုမေဆန်နေကောင်းရဲ့နော်သူငယ်ချင်းငါနောက်ကျသွားတယ်ကွာ sorry ပဲငါကိုခွင်လို့ပါလက်စတာဖလာဝဲအတွက်ခေါက်သီးဝင်ရိုက်နေရလို့နောက်ကျသွားတာပါအခုလိုပြန်တွေ့ရတာတိတ်ဝမ်းသာတဲ့သူငယ်ချင်းတိတ်ကိုဝမ်းသာတယ်မင်းကတော့အရင်ပုံစံအတိုင်းပဲလုံးဝကိုမပြောင်းလဲပါကလားဟာဟာဖရက်ဒီကအင်ဒရူးဤကြောကိုပုတ်၍အာပါတီးယားနှုတ်ဆက်ရင်ကခရစ်တီအားတစ်ချက်ဝှေ့၍ကြည့်လိုက်ပြီးဟေးဘလိုလဲတငယ်ချင်းလောက်ပါအောင်ငါ့ကိုမေးဆက်ပေးပါအောင်ဟာမင်းပါများကြောက်နေရတာတော့ဟုပြောလေ၏သုံးဦးသားဇပွဲတစ်လုံးတွင်နေရယူကြသည်ဖရက်ဒီကယမကာတမျိုးမျိုးတောက်ရန်အကြံပြုကဇပွဲတို့တဦးအားလက်ဖြောက်တီးခေါ်သည်သူတို့သုံးယောက်သည်စပိန်စပီရေကိုတောက်ရင်ထရီယာလီဘာပြောကြလေ၏ဟင်ဆန်ကသူကစားခဲ့ရသည့်ခေါက်တီဝဲအကြောင်းကိုပြောပြသည်သူပြိုင်ဘက်ကိုအနိုင်ရရန်ဘလို့ခက်ခက်ခဲခဲစူးစမ်းရက်ခဲ့ရသည်ကိုအာဘောင်အာရင်တန်တန်ဖြင့်ပြောပြနေလေ၏ဖရက်ဒီဟင်ဆန်မှာအသားအရေဆူပြေသည်စပင်ကိုကြော့နေအောင်ဖြီးထားသည်အဝိအစားကိုခင်မီမီပုံကြကြဝတ်ထားသည်ဖြင့်ကြည့်လို့ကောင်းသလိုရှိတော်လဲပင်ကိုဥပရိယုတ်ကပေါ်ပေါ်လင်းလင်းမရှိလှပေ။ထေဝါသောဟန်အမူအရာနှင့်ဝိစားစင်ရင်မှုများကြောင့်ခန့်ညား၍ကြက်တည်းရှိဟန်ပေါက်နေခြင်းဖြစ်၏။သူ၏ပုံမှန်အသွင်ပြင်းမှာအခြားသူများထက်ထူးခြားခြင်းမရှိပေ။ညနေခြားကတော့ခက်ကြွကြွဟန်ပေါက်သည်။ဘဝင်မြင့်သည့်ဟန်လည်းပေါက်သည်။သို့တော်လည်းသူ၏ပြောပုံဆိုပုံဟန်အမူအရာလေးတန်များမှာတစ်ဖက်သားကိုဆွဲဆောင်နိုင်စွမ်းရှိသည်။တကယ်တော့လေဟင်မဆန်သည်အချိန်အခါနှင့်အခြေအနေကိုကြည့်၍အလိုက်တင့်အလျားတင့်ပေါင်းတတ်သူဖြစ်၏မိသူကိုမဆိုအလွယ်တကူနှင့်မိတ်ဆွေဖြစ်လာအောင်စီယုံပေါင်းတင်တတ်သူဖြစ်လေသည်ဤရင်ရှင်းကြောင့်ပင်လျင်တက္ကသိုလ်တွင်နေခဲ့ကြစဉ်ကပြည့်တွေ့လာလျင်တွေ့လာသလိုမညာမထောက်ပြောတတ်သောယောဂဗေဒဌာနမှူးဒေါက်တာမြူရာကကျောင်းသားအလုံးရှိတွင်အလွန်စိတ်မသက်သာသောမျက်နှာထားဖြင့်ဖရက်ဒီဟင်မဆန်အားစစ်စစ်ကြည့်ကမင်းကိုမေးလိုက်ရင်မင်းတီကမင်းတက်တာဘာတခုမှမရှိဘူးဖရက်ဒီဘူပေါင်းနဲ့တူတဲ့မင်းရဲ့စိတ်ထဲမှာတကူကောင်းဆန်တဲ့အငွေ့တွေနဲ့ပဲပြည့်နေတယ်တခြားအရာဝတ္ထုဆိုလို့ဘာမှမရှိဘူးဒါပေမဲ့မင်းဟာဘယ်တော့မှအရှုံးနဲ့ရင်ဆိုင်ရမယ့်သူမဟုတ်ဘူးဆိုတာငါပြောရတယ်တို့များရဲ့တက္ကသိုလ်တွေမှာဆောင်းမေးပွဲလို့တည်ထားကြတဲ့ကစားပွဲကြီးမှာမင်းခိုးချလို့အောင်သွားရင်ငါအခုကတည်းကပြည်တွင်ဟောထားလိုက်မယ်ကွာမင်းရဲ့အနာဂတ်ဘဝဟာကြီးပွားပြီးတာယာနေအောင်မှာပဲဟုခက်ပြောင်ပြောင်တင်းတင်းပြောခဲ့ဘူးလေသည်သုံးဦးသားအသားခင်အမျိုးမျိုးမှာယူစားတောက်နိုင်သည့်အခန်းတွင်သို့ညစာစားရန်သွားကြသည်ဖရက်ဒီကမူသူယနေ့ညဧကန်ပွဲများတက်စရာရှိနေသည်ကပွဲပါသောဧကန်ပွဲများမှာမျက်စိနောက်စရာကောင်းလာသဖြင့်မတက်လို့တော့လဲသူမပါလျင်မဖြစ်၍အ ਨੇ ဆုံးမျက်နာတော့ပြမဖြစ်မည်ဟုဆိုလေသည်အစားအသောက်များရောက်အလာကိုစောင့်ရင်းဖရက်ဒီကရှေးဟောင်းနှမ်းပြများကိုစမြုပ်ပြန်လေသည်ငါတော့ဒီလိုဖြစ်လာလိမ့်မယ်လို့များလုံးလုံးမထင်ခဲ့ပါဘူးဒ
တို့ရဲ့တငယ်ချင်းမေဆန်တယောက်တောင်ပိုင်းဝေလာနေတဲ့ကတောင်ကြားဒေသမှာသွားပြီးမထင်မရှားတမညာလူတယောက်အဖြစ်နဲ့ကိုဘွားကိုဇက်မြုပ်သွားလိမ့်မယ်လို့မထင်ခဲ့မိတာအမှန်ပါကွာ။သူ့ဘွားအမြုပ်ခံသွားရလိမ့်မယ်လို့ရှင်ကတကယ်ပဲထင်နေသလား။ခရစ်စတီကပြောင်းရဲ့ဖရက်ဒီအားမေးသည်။ခရစ်စတီအပြုံးမှာအသက်တော့မပါလှကြည်။တမင်တကာစူးစမ်း၍လှုပ်ထားရသည့်အပြုံးအလုံးပင်ခိတမြငြိစိတ်သွားသည်ဖရက်ဒီကမူခရစ်စတီအမေကိုမကြားဟန်ပြုကအခန်းတွင်၌ပြည်နေသည့်ပရိသတ်ကိုလှည့်ကြည့်လိုက်ပြီးအင်ဒရူးမျက်နာကိုလှမ်းကြည့်ကသွားပြေးပြလေ၏တို့များရဲ့ညီလာခံကိုမင်းဘလို့မြင်တယ်လဲစူဇန်ပါအိုညီလာခံ၏အကျိုးတရားမှုအပေါ်တွင်တန်တရားကြီးစွာဖြစ်နေသောအင်ဒရူးသည်ဘလို့အဖြစ်မျိုးပေးရမည်မသိချေတိတ်မဆိုးလာပါဘူးငါထင်တော့အမြဲတမ်းခင့်နဲ့အမီလိုက်နိုင်အောင်လုပ်နိုင်ဖို့အခွင့်အလမ်းအမြဲရှိနေတာပေါ့ဟုဖြေသည်ဟာဟာဟာခင့်နဲ့အမီလိုက်နိုင်အောင်ဟုတ်လားပြောလိုက်ရအောင်မယ်အခုညီလာခံလုပ်နေတာတပတ်လောက်ရှိပြီငါလူကြီးဖွဲ့လိုက်ခွဲပြီးလုပ်နေတဲ့ဆွေးနွေးပွဲတွေရှိတယ်မဟုတ်လားအဲ့ဒီဆွေးနွေးပွဲတွေကဘယ်ဆွေးနွေးပွဲကိုမှငါမတက်သေးဘူးသီလားအရေးကြီးတာကဆွေးနွေးပွဲမဟုတ်ဘူးတငယ်ချင်းရဲ့ဆွေးနွေးပွဲမဟုတ်ဘူးအရေးကြီးဆုံးအချက်ကဒီညီလာခံတက်လာတဲ့လူတွေကကိုယ့်အတွက်အကျိုးပြုနိုင်မဲ့လူတွေနဲ့အဆက်အသွယ်ရအောင်ပေါင်းတတ်တင်တတ်ဖို့အဖွဲ့ကြဖို့ပဲအထူးသဖြင့်နာမည်တလုံးရပြီးထင်ရှားကျော်ကြားနေတဲ့ဆရာဝန်ကြီးတွေကိုဖြစ်ချင်တာလုပ်ပေးနိုင်မဲ့ဩဇာရှိတဲ့ဆရာဝန်ကြီးတွေနဲ့ရင်းနှီးအောင်လုပ်ဖို့ပဲဒါကြောင့်ဒီညီလာခံမှာတငယ်ချင်းအနေနဲ့တွေ့သမျှလူတွေနဲ့ရောဖို့သာအဓိကထားရမယ်ဆွေးနွေးပွဲဆိုတာတွေကရေးမကြည့်ဘူးဒီတစ်ပတ်အတွင်းမှာကို့အနေနဲ့ဩဇာအာဏာရှိပြီးကို့ကိုအခွင့်အရေးပေးနိုင်တဲ့လူဘနဲ့ဦးလောက်နဲ့ရင်းနှီးသွားပြီထင်တယ်လေဟူးဟူးငါညီလာခံလာတာဒါပဲဒီရွယ်ချက်ပဲရှိတယ်ခင်းတဲ့အမိဖြစ်ဖို့ဆိုတာတွေဘာတွေငါကောင်းတဲ့မှာလုံးဝမရှိဘူးဒီညီလာခံကပြန်ရင်သူတို့စီဖုံးဆက်လိုက်သူတို့နဲ့အတူတူသွားလိုက်လာလိုက်ခေါက်တီးရိုက်လိုက်ဒါပဲလုပ်ရမယ်ဒါပဲလုပ်ဖို့ရှိတယ်ဒါပဲတခြားဘာမှလုပ်เสียမလို့ဘူးအလုတ်ကအရေးကြီးတာမဟုတ်ပါဘူးအဲ့ဒါကသာအရေးကြီးတာအေးငါပြောတာတွေကိုအခုတော့အမင်းလက်ခံနိုင်ဦးမှာမဟုတ်ဘူးနောက်တစ်ချိန်ကျတော့မှဖရက်ဒီပြောခဲ့တဲ့စကားတွေဟာတိတ်မှန်ပါကလားလို့သိလာလိမ့်မယ်တငယ်ချင်းဒီမှာတငယ်ချင်းရဲ့အလုတ်လုပ်ဖို့မလို့ဘူးအလုတ်တက်ဖို့မလို့ဘူးအထာတိဖို့ပဲလိုတယ်ငါတို့ဖြင့်မင်းယူဆတွေကိုနားမလည်သေးတာအမှန်ပဲဖရက်ဒီလွယ်လွယ်ကလေးပါမောင်ရနားလေဘူးခေရင်တဲ့ကိစ္စမဟုတ်ပါဘူးခုလောလောဆယ်ငါညီလာခံတက်နေတယ်ဒါပေမဲ့ညီလာခံမှာဘာတွေပြောကြဆိုကြဆွေးနွေးကြတယ်ဆိုတာငါအလုံးမဟုတ်ဘူးစိတ်လည်းမဝင်စားဘူးနားလည်းမထောင်ကျင်ဘူးနားထောင်နေဖို့လည်းမလိုပါဘူးကွာအလကားဟာတွေပါလူကဒီမှာရှိနေပေမဲ့ငါစိတ်ကတော့လန်ဒန်မြို့ကြီးရဲ့အနောက်ပိုင်းမှာအခန့်တခန့်ရအောင်ဘလို့လူနဲ့ပေါင်းပြီးဘလို့ကြံရဖန်ရပါမလဲဆိုတာတခုပဲစဉ်းစားနေတယ်။အဲ့ဒီအခန့်ကလေးအပြင်ဘက်မှာဖရက်ဒီဟင်မစန်အမည်နဲ့ဆိုင်းဘုတ်လှလှကလေးချိန်မယ်။ဆရာဝန်အပေါင်းအသင်းတွေညားလာအောင်လုပ်မယ်။ညားလာရင်သူတို့တတွေကတဆင့်လူနာတွေငါးစီလှုပ်ပေးမယ်။လူနာမြင်များရရင်ဝင်ငွေကောင်းကောင်းရမယ်။ငါနာမည်ကြီးလာမယ်။မရှင်းဘူးလား။မင်းကငါနောက်ကျော်ကုတ်ပေးရင်ငါကလည်းမင်းနောက်ကျော်ပြန်ကုတ်ပေးရမှာပေါ့ကွာဒါဟာတဘာဝကြတဲ့သဘောတရားပဲဟေးဟေးဟေးနားလည်မှုပေါ့တငယ်ချင်းဟာနားလည်မှုပေါ့ဖရက်ဒီသည်စပီးရေကိုအရသာခံ၍တမျိုးမျိုးတောက်ရင်ကသူ့စကားကိုဆက်ပြောလိသည်မြို့စင်ချေပုံရက်ွက်တွေမှာလဲလူနာမြင်များကုနိုင်တာပဲကွာသီလားကုံကုံပြောလိုက်မယ်ကွာနောက်တစ်နှစ်နှစ်နှစ်ဆိုရင်မင်းရဲ့ dream fee မျိုးကလူနာတွေတောင်မှလမ်းညွန်ပေးရင်ကိုစီရောက်လာနိုင်သေးတယ်။ဘယ်နဲ့သဘောရတယ်တငယ်ချင်းမင်းကိုစီကိုလူနာတွေလှုပ်ပေးမယ်မဟုတ်လား။ခရစ်စတီသည်ဖရက်ဒီဟင်မစန်၏မျက်နှာကိုဖြက်ကနေလှမ်းကြည့်လိုက်ပြီးဆူဆူဆက်ဆက်နှင့်တစုံတစ်ခုပြောရန်ဟန်ပြင်သည်။သို့တော်လည်းမပြောဖြစ်ပေ။သူမ၏စိတ်ကိုပြန်လည်ထိန်းချုပ်ကမျက်လွှာကိုချ၍ငြိမ်ဆက်နေသည်။သူမ၏မျက်လုံးများကိုသူမ၏ရှေ့မောက်ရှိပကံများပေါ်၌သာဆူဆိုက်ထားလေသည်ကဲကဲလှုပ်ဆမ်းမအောင်ကိုကိုမင်းအကြောင်းပြောပြဆမ်းမအောင်မင်းဘာတွေလုပ်နေတယ်
Bari pinned his rago, disambiasio. O guamatu la babu. Not young at two jaja biosia, bamamishi babu. Titane, saltare, sigan, coco glidema, the natane luna donze la giare. Luna rega, the two drink low to marine, through tatami miari. Main picalegua, chaira, same gansia gibala. Freddiga, counting a yan loga. The gay same gang had be bionni dole, in druga rock him side be. A si si bin. Nagaro bionni rabbeting agent. Nga alone nga bio the mia, de biobe. Christy ga wi bio lady. Bio ma bo, shing ga a logo to get lonely rabe. A man no le shin a loga ma to get low. Dabo Christy. Dajang le, go ropie, co alone go bionni rabe. Dime Freddy. Mene tree don't coop your yaume. Maja de ging a lun se win sa sia, luna diao di are. Eddie luna a jango ye be, sipping ya jane gurang a put hadi. Andrew ga, Emily hu yoga a jango do choi piopiati. Freddy gamu, Andrew piopiani de miago, a lun min se bao in zali hand pui, not honey dole. Dumia lo miama, canam ye be. Hoji di jine, yaw ya kalia shilidi. Andrew is a god so day, take on a luna mube. Diluna yoga muha, take busy wins as ya gown equahu, macha chalidi. Andrew yare hamu, eh, bade, eh, living chinasu. Switzerland nangene, the chodi dari mabe, drina me chinetilla. Ivali, blue web chipsipo, mean in it, see guga, tadai dena yaburo luregua. Yale melule, mamio limaregua. Can you wear Sagasa Milo? Nothing is in the yoga. See what Kutaka Kisago Piotati. Freddy, the Pianletta let the Jola Biandi. Do see Semiago, Abadia, Siga Pagon Piopiani Biandi. Do my sweet O Jambedi Ada, Segugago, Chalama Lamacame, Muidala Kanjendi, a council Pimi who do Tinjang Piodi. Do Sagama song in Mabe, Nasa Sari Bidwa the Pie, do the Leto yene, taya ma talidi. Domia ekane yamabe, coffee da jarabo. Dries in you wele. Pin ekan yamabe, nigon to jarabo, magamula. Sena I tobo sangamine ludri. Duma, silly delay gomi. Biosia shidimiago, bioya lunye, mole molabi. Freddy, the chat dan we labi. Dula ma gordan, bladina, shule banai go tilali eat. A ye jigo, mechim appear sanji nido, Christiga, do deadly lady. In Jubel lay a bunga lipe, glad time ma tire like a. Mia ta chain in him hola, in Drew, who, pure lily eat. In Druga, not a nigh well loud dog, neva own who, Christi are dying, jense mape. Freddy tama, Mamma lay dinya, gabwe dabuga she did at the meeting. Dinya gabwe gunga, a lumacana woo who do. Then trolla the pit, a dani ni layali. Freddy ga, throw a hot day the gawa at it like body. Freddy ga, Andrew e lago swega. Then let a pepe, the congo de in the nipo ye. Land it now by ma, jiwa signbo glee dinner a kajaro. Ma minsigo, pisa at some pulla me hoop, pure lady. Pimba drenga, punido nyanikin lady. E mamangli, dakalia she lady. In June, Christie, Benjamin Land shout, Ninta de Siswa, shout la jaddy. In Drew e Gauma, now she showed really a she lady. Yaninya Nikin, do a season ya, do go rhyme bowing kedo, Yaza subway ma. Do Mjolin Tatala, ma omin gabby. Christie Kamiale, Mjolin Tatala, mobiogia di ma, tinshani. Christie Tama, the zonda ya, biola lay me who do Mjolin sons on idole. Christy Tama at them in Tramalabi. Now, some day, my own nine door the pit, to Gabin Sire Sagabia lady. Go never ready to be on a jar, sipping at John de Natanyara, Pimatuabu lying. He ain't your mamma Pimabu, Nenegli mamma Pimabu. Christy got Imiada Biobi, Saga, Massa the pit, a danza ma, Ninta de Say Tobian Lea, Andrew Gabin Sayabian lady. Freddy him sango, Christy the bojare, ho lying. Tomorrow they be the bomb jababu. Christy got two ah langidi. To my labado melomyadi, Yoda pyama pusimumyago, popyali, she bidi.
Tanya Nilong Time, Pyodo like that, to say goody, a chancy re, a you sorry. Do yet, Piana Lu, Puppy Lonely Resabinry. A bosan sensen, hands on be, the main low you tired at Biongi. Biro, she and Boma to get kin the Lulu. A ye do you load the Lulu, Gonsage in the Lulu ne, Nature Dorari. Oh, a lagahari. Google Nature Dore, Hola Christie. Doubty doubt it. Andrew ka Christie Sagago, Tayan Liga, ye yuti. Christie Gale, Kango Kasasa, Nimbia Lighti. Since I lie in a negle ma, Dikan Nansiam Shibu. To the maids in the yoga, say Kugago below you in a council Pimesura, to go Piotre. Sia went the out nine, Piotine Sagarela. Shinga, Emily, who ye yoga at Jan Piobiaro, Tuba Bian Piotle. Shinbia since I send ma. Levinji yoga at it. Shinbiora do below se wins are the lizura tin shani abbey. Hey, Sia we mahote jamada, ma. To a lele a mama corny de surago dee. Bido bare. Shinga to sigo lunari lubebo bioni ramia, a shenne like delu. Christiga, nakango, the chemme labi, whippon sabon, biobon subo, danara, canara, jijera tewara, hamuya gauna galuelu, bama anitara machide luhu, toda de ji biolali. Ole, chama drogo josabi di kangeare dila. Shingo ye to you load the lulune, to got a bossiga navy piosu dualita. Gogo name tabi to got a bossi load duares raro, home metemabu Christi, Tilo metemabu. Ninjuga, do timinjago, piodi. Do the yodi as a gago, Messer Debe, Kanamia yaga, sinzani di. Canina, Freddy go giara, do go do nene, a tin genie de bomu, bounty de raro. Go wink at Mare Christie. Tabby met the boat long gown a gama. Gole maronga suye, go net dua, a came his own thing in the way. Do go go take him out a way. Tagaro do dressing up, then ye yama don't win a loop in my ball. Do a jo she ya she down dress shingle don't charlo yanny luda kind up in my ball. Christie garo injury to me jacko, long one lamacanji. To my say daring, she the atime, kaka didi, biodi. Christy diao, imia lauti, dotao kaka, nana gigi biodi go, in room john gave away. To the say lam a chamie zuanipe, Christy a domanzaga solidi. To lauti ro lam a biobane, Christy, eh? Tagaro shema. Say to navy pito, Christy ga, toda de genie, or lady. To my imia long down way. Ye is a myati, Blelo myatapwe, drele kulie, si jalidi. Dagaro tuha, blu luzamu surago, mimi naila on shimia sirima, dain the la pony lupimabo. Tuha jamaru ye, piosia gane ki go piesi pite lube. Tu ne drisa chinti, jama pioge batide. Tu jangle, pioyo jama senye dabe. Canina. Victoria Kamama Gabwe Kushire, they gaume gabwebe, Jamaro Dwate Netila. Tabi me a kuro ludwabi. Jamaro ma a chain nauja dwalo, mapio yabe me, shinting it jimaro, gabwe dwabo, namujabu. Nauda, negwe lilando chilam yapi, Buddha sido, shauke zadi. Christy says so di go mi budima, yaku jendi, patamason jin piti. May not to go right male, doda pilia shidi. To go to lay top waddy. Him sangu lay top waddy. Biro Christy. Howdy, Christy aboard and lay to top one milady. Christy bioga di a time bay, the ninja nakindy, biosia pimalaro. Majina mu ye in wimya, shut down edi, Christy in yanago ji, say me chemi pilia shili. Nauda, ye say swap ye, Buddha yon ledo, wing ye jai. A testing jambo do a dead drain, the passing jambo night, yenido, lunaya go me la yai. Nearly mean jimbe, the runa ya, mammidi. Miss Brownwell's neck, Dada gave his true son, re baby. To a kind mabe, both gold say do doami. Loga yata win laya. Gave her neck. Miss Brownway Duma, Yetabo do, Dadwaja lady. Throna udi,
选路没有路，第二面哪第二几卡，边路也路。咱不一，开阳毛蛋我家来也一。比如对面是阿妈米叶茶出多来的，印度一些的多月饼脑子小腿多来的，罗罗尼人家玩那些又配来的。Christy 一面拿过，隔壁个也冷静比给开的。隔壁是 Miss Brownwell 苏总来过 ，Christy 满面嘴巴是黏糊嘞，这月苏长米来的。今年的那半个。Dr. Brownwell's ne tu ne so mi za de di. Dr. Brownwell's ka ya di uru ta ya jang go ta khan ta na phwe nwe ye pyo twa ke de di. Tho sin ka Brownwell's go myin ke ya di ma lo ka ji go ma chi na si ya ba ta khu ma ma shi di lu ti yaw lo bin. Yakhu ta bat sa ne ta ning ngwe nwe mya twin tu mai ma Miss Brownwell's ne Sharus Puri Myoshi, Tumai Amitan, Tole Lemihu, Indru A, Pyopya Lite Di. Indru Di, Kaungai Sai Jaliya Shili Yi. Tu Di, Christi A, Ninikaka Chini Miti Ma Amambin. Todole, Yaku Lolose, Nidri Laya Di Kisadi, Tu Nalonda Go, Pintan Swa Yakaliya Shili Di. Tu Nalonda Di, Tigai Najin Liya Shia Lady.ยันนี่ตัวนี้ลูกเส้นยี่สิยาเส้นเบี้ยสิยาเส้นชกเทียสิยาเรนเน่ส่งนี้ยาบาดกันอินดูอีตายาเบี้ยเชื่อมุ่งอบอดินยังไม่จีดคู่พี่ตันจะยาวเลยสิเนบิดีตัวยันเรนน่าคริสตินเน่เอเอตาตาสกาเบี้ยจินดีสนาดีบินเบี้ยจวบพี่บอลเลยสิตัวนั่งลงดาวกูคริสตีอาพูนฮาวิเบี้ยไล่ชิงซันบ่ายสาวๆกับพี่ลากเอ็ดမပြေလည်မှုလေးကိုမေးပြောက်သွားစေခြင်း၏သူတို့နှစ်ဦးတည်းလွလွလပ်လပ်နေခြင်းစိတ်ပေါ်လာပြန်၏သို့တော်လည်းတောင်တက်အဆန်ရထားဝင်လာသောအခါလူအစမတန်ပြည့်စက်နေသည်ကိုတွေ့ရလေ၏တတုတွင်အလုသမားများနှင့်ပြည့်သိမ့်နေသောရထားရဲများတဲ့တွင်သူတို့လူစု၏ဇေလောင်ဆူညံစွာပြောဆိုနေကြသောမြို့ပေါ်မှဘောလုံးပွဲအကြောင်းကိုနားထောင်၍လိုက်ပါသွားရလေ၏Dream Fee တို့အချိန်တော်ကြာနောက်ကြပြီးမှရောက်ကြ၏ခရစ်စတီမှာပင်မနှွမ်းနယ်နေပုံရ၏သူမ၏မျက်နာတွင်စိတ်မချမ်းမြေးမှုအရေးအဝေးများလဲရှက်တန်းနေစေပင်သူမသည် Miss Brownwell's နှင့် Dr. Gables တို့ဆုံတွင်အားမြင်ခဲ့ရပြီးဟု Andrew စိတ်ထဲကသိလာသည်ယခုမှတော့ဖြစ်ဘာမှပြောရလဲမဖြစ်မီးရန်လဲမတင်မတိလိုက်မတိပါတာဖြင့်နေလိုက်ပြီးခရစ်စတီကိုအိမ်ရောက်ပို့ပေးရန်သာရှိတော်၏ခရစ်စတီကိုသူမ၏အခန်းရှင်မစ်ဟာဘတ်၏လက်တွင်သို့ပြန်၍အပ်ရန်သာရှိတော်၏ပြီးတော့သူ့အနေဖြင့်ခရစ်စတီကိုနှုတ်ဆက်ကစိတ်မချမ်းမြေ့မှုကိုရင်ဝယ်ပတ်၍သူ့အိမ်ဘက်သို့ပြန်ရန်သာရှိပြီးတော်၏အင်ဂျူးအိမ်ပြန်ရောက်ချိန်မှာတကောင်နီးနေပြီဖြစ်တော်လဲအိမ်ဝင်းတကားနှင့်စီကံကြားတွင်ခေါက်တုံးခေါက်ပြန်လျှောက်ကဆွေရင်တော့ကကြီးစွာဖြင့်သူအားစောင့်နေရှာသောဂျိုးမော်ဂန်ကိုတွေ့ရလေ၏သူကိုမြင်လိုက်သောအခါဂျိုး၏မျက်နှာမှာဝင်းထိန်သွားသည်အားဒေါက်တာတော်ပါသေးရဲ့ဗျာဝမ်းသာလိုက်တာကျွန်တော်ရောက်နေတာတနားကြီးကျော်ပြီအိမ်ကမိမကဘိုင်းနာနေလို့အင်ဒူးသည်ချက်ချင်းပင်သူ့ကိုရေးကိုရာကိစ္စများကိုမေ့သွားလေ၏ခနာဆောင်အောင်ဟုဆိုကာအိမ်ထဲသို့ဝင်၍ဆေးအိတ်ကိုကြပြာကတိဆွဲပြီးဂျိုးမော်ဂန်နှင့်အတူအိမ်အမှတ်ဆက်နှင့်ဘလီနာလန်တို့ထွက်ခဲ့လေ၏ညနေပိုင်းလေသည်အေးမြများရှိလာလေသည်တိုက်ခတ်နေပုံမှာလဲတစုံတစ်ခုသောလျှို့ဝှက်နှက်နေသည့်အရာတစ်ခုခုကိုတည်ယူလာသလိုလိုထင်မှတ်ရပေသည်အင်ဒရူးဤစိတ်မှာကြည်လင်လန်းဆန်းခြင်းမရှိပေလီးလံထိုင်မှန်လျက်ရှိလေ၏သူယနေ့ညကြည်ပေးရမည့်လူနာသည်သူ့ဘဝအတွက်ထူးခြားသောဖြစ်ရပ်တစ်ခုကိုဖြစ်ပေါ်လာစေလိမ့်မည်ဟုလုံးဝမမျှော်လင့်မိပေ။ယနေ့ညကြုံရမည့်အဖြစ်သည်သူ၏အနာဂတ်လမ်းကြောင်းကိုပါပြောင်းလဲသွားစေလိမ့်မည်ဟုလည်းမထင်မိပေ။သူတွင်နှင့်သူလာနေသောအင်ဂျူးသည်ဂျိုးမော်ဂန်ကိုပင်စကားသခွင်းမျှမပြောမိချေ။နှစ်ဦးသားငြိမ်စိတ်စွာဖြင့်ခတ်တုတ်တုတ်လျှောက်လာခဲ့ရာတကားဝါရောက်မှပင်ဂျိုးထံမှအတန်ကြားရလေသည်။ကျွန်တော်တော့အထင်မဝင်ချင်ဘူးဒေါက်တာ
ဂျိုး၏အတန်းသည်စိုးရိမ်ကြောင်ကြောင်မှုကြီးမားလျက်ရှိကြောင်းဖော်ပြနေပေသည်ဒါပေမဲ့ဒေါက်တာအနေနဲ့ကျွန်တော်တို့အတွက်အားလုံးအဆင်ပြေအောင်လုပ်ပေးလိမ့်မယ်ဆိုတာတော့ကျွန်တော်ယုံကြည်ထားပါတယ်ဗျာအိမ်ကန်အတွင်း၌လေကားငယ်တစ်ခုရှိရာထိုလေကားအတိုင်းတက်သွားတော့အိတ်ခန်းငယ်တစ်ခုစီသို့ရောက်သည်အိတ်ခန်းသည်တန်ရှင်းတည့်ရက်တော်လဲခန်းခန်းနားနားပြင်ဆင်ထားခြင်းမရှိပေရေနံစီမှန်အင်္ဂလိပ်တအိမ်မှလင်းရောင်သည်အခန်းတွင်၌ဖြားချ၍နေပေသည်မစ်မော်ဂန်၏အမေသည်သူ့သမီးဘေးမှထိုင်ကားအင်ဒရူးရောက်အလာကိုစောင့်မျှော်နေဟန်တူပေသည်အင်ဒရူးဝင်လာသည်ကိုမြင်လျင်ပင်ဝမ်းသာအားတက်သွားပုံရ၏အဖွားကြီးမှာအသက်80ခန့်ရှိပြီးကိုလုံးကိုထဲတုတ်တုတ်ခိုင်ခိုင်နှင့်အရက်အပေါင်းကောင်းကောင်းဖြစ်သည်စပင်အယောင်ကတော့မွေးချောက်ချောက်အင်ဒရူးလောက်ကင်နေသည်များကိုမျက်တောင်မခတ်ဘဲစောင့်ကြည့်နေသည်မိနစ်အနည်းငယ်ကြာမှဒေါက်တာအတွက်ကျမလက်ဖက်ရည်တစ်ခွတ်သွားဖြော်လိုက်အောင်မယ်နော်ဟုပြောလေသည်အင်ဒရူးကအပြုံးဖြင့်တုံ့ပြန်သည်ဖွားကြီး၏ပုံမှန်ကိုကြည့်ရသည်မှာအတွေ့အကြုံများ၍ထထမြင်မြန်ရှိပုံရ၏လူနာကိုတယောက်တည်းထားခဲ့ပြီးအင်ဒူးအခန်းထဲမှထွက်သွားမည်ကိုစိုးရိမ်ဟန်ပြနေသည်အင်ဒူးကအပေးနှစ်သိမ့်သည့်အပြုံးကိုထပ်ပြုံးပြရင်မစိုးရိမ်ပါနဲ့အမေရဲ့ကျွန်တော်ထွက်မပြေးပါဘူးဟုဆိုလေသည်အင်ဒူးသည်မိဖို့ထဲအထိလိုက်သွားပြီးဘွားကြီးဖြော်ပေးသည့်လက်ဖက်ရည်ကိုအေးအေးဆေးဆေးတောက်သည်အမှန်တော့အင်ဒူးမှာအတော်ကြီးပင်ပန်းနှွမ်းနဲ့လျက်ရှိသည်ယနေ့တနေ့လုံးမနာရသေးပြီအကယ်၍သူယခုအိမ်ပြန်သွားပါကလည်းတနာရီမျှပင်ပြည့်အောင်အိပ်ရမည်မဟုတ်ပေလူနာ၏အခြေအနေကလည်းမိမိကိုယ်တိုင်ဂယုတစိုက်စောင့်ကြည့်နေမှဖြစ်မည်လက္ခဏာရှိနေသည်ထူဆန်းသောအယုံတစ်ခုကလည်းသူ့စိတ်ကိုလှုပ်ရှားစေလျက်ရှိ၏ထို့ကြောင့်လည်းသူသည်အလုံးကိစ္စပြည့်စည်အောင်စောင့်နေပါတော့မည်ဟုဆုံးဖြတ်လိုက်လေသည်တနာရီခန့်အကြာတွင်ပေါ်ထက်သို့တက်၍မွေးလူနာ၏အခြေအနေကိုကြည့်သည်မထူးကြသေးအောက်ထပ်မိဖို့ခန်းထဲသို့ပြန်ဆင်းခဲ့ပြီးမိဖို့ဘေးရှိကလထိုင်၌ဝင်ထိုင်ပြန်လေသည်ပဝင်းကျင်လောကတစ်ခုလုံးကတိတ်ဆိတ်ငြိမ်သက်လျက်ရှိ၏မိဖို့ထဲမှကြောက်မိသေးခဲများပေါက်တန်နှင့်နိုင်ရန်ပေါ်မှနာယီဆက်တန်တစ်ချက်ချက်မှတပါအခြားအတန်ပလန်မကြားရပြီပကတိတိတ်ဆိတ်ခြင်းကသာလျင်မင်းမူလျက်ရှိလေ၏တကယ်ဆိုလျင်တော့ဒီအတန်များတာမဟုတ်သေးပြီသတိထား၍နားထောင်လျင်အခြားအတန်တန်ကိုပါကြားနိုင်သေးသည်ဟိုအတန်မှာအိမ်အပြင်ဖက်လမ်းပေါ်တွင်တရောင်းတောင်းနှင့်ခောက်တွန်းခောက်ပြန်ရှောက်နေသောဂျိုးမော်ဂန်၏ခြေတံသူအားမျက်နှာချင်းဆိုင်၍ထိုင်နေသောအဖွားကြီးသည်မလုံမရှက်နှင့်သူအားကြည့်နေပေသည်လူကမလှုပ်တော့လဲသူမ၏မျက်လုံးများကတော့တက်ဝင်လှုပ်ရှားလျက်ရှိသည်သူ၏မျက်နှာရည်မျက်နှာကဲကိုအသေးအချာမျက်ခြေမပြတ်ကြည့်၍အကဲခတ်လျက်ရှိပေသည်သူစိတ်ကတော့ဂဲများဆွဲထားသည့်နှင့်အလွန်လေးလံထိုင်မိုင်းနေ၏စိတ်မှာကြည်လင်ခြင်းမရှိတော်လက်ခြင်းမရှိတက်ကြွခြင်းမရှိနောက်ကြည့်လျက်ရှိပေသည်မှုံမိုင်းထုံတိုင်းလျက်ရှိလေသည်ကာဒစ်ဘူတာယုံထဲ၌သူမြင်တွေ့ခဲ့ရသည့်မြင်ကွင်းသည်ပျောက်ွယ်မသွားချေယခုအချိန်ထိသူစိတ်ကိုချောက်လန့်စေဖြစ်၏သူနှလုံးသားကိုထိခိုက်နာကျင်အောင်ထိုးဆွစေဖြစ်၏မိမနှင့်ကွဲကာစိတ်ဆင်းရဲကိုဆင်းရဲဖြစ်ပြီးအရက်ကိုသာအဖော်လုံနေရသောဖီလစ်ဒီနီ၏အဖြစ်ဤအဖြစ်များကိုစဉ်ကျင်စဉ်းစားမိတိုင်းအင်ဒရူးမှာပဝင်မကျဖြစ်မိလေ၏တကယ်ဆိုတော့ဘရန်ဝဲစ်နှင့်ဒင်နီတို့အိမ်တောင်များမှာအရှုံးနှင့်ရင်ဆိုင်နေရသောအိမ်တောင်များဖြစ်ပေသည်သူတို့၏အိမ်တောင်၏အခြေအနေများကိုကြည့်ရသည်မှာကြောက်စရာလန့်စရာကောင်းလှပေ၏သူအိမ်တောင်ပြုတ်ဖို့အရေးမတွေးဝင့်အောင်ဖြစ်ရလေ၏သူအနေဖြင့်အိမ်တောင်ပြုတ်ခြင်းကိုစုံမတ်မျက်နှိုးစပွဲကောင်းလှသည့်အရာတစ်ခုအဖြစ်သာစဉ်းစားလို့၏ခရစ်တီဤတောက်ပဝင်လက်နေသည့်မျက်လုံးများကတော့သူအားသူမနှင့်လက်ထက်ရံမှတပါအခြားသောအဖြေကိုမပေးချေသူဤတန်တရားစိတ်နှင့်သူဤနှလုံးသားတို့ကြားတွင်ပ
ဖြစ်ပေါ်နေသည့်ပရိပခါကြောင့်သာလျှင်သူစိတ်မှာနောက်ကြည့်ရှုပ်ထွေးပြီးသူနှလုံးသားမှာထိခိုက်နာကျင်နေရခြင်းဖြစ်ပေသည်လူသည်ခြေထောက်များကိုဆန့်လိုက်ပြီးခေါင်းကိုရှေ့သို့ငိုက်ဆိုက်ချကာတတောင်တတာဖြစ်အောင်ပြင်၍ထိုင်လိုက်ပြီးမိဖို့စီသို့တွေ့တွေ့ဝေဝေငေးကြည့်နေမိသည်ဤပုံတိုင်းအချိန်နာရီများစွာထိုင်နေမိ၏ သူတွေ့သည်များမှာခရစ်တီသာလျင်ဖြစ်သည်။မိမကြောင်အတွေ့အရင်ကြောတွင်မျောနေမိသည်မသိ။သူအားလှမ်းရေစကားပြောနေသောအဖွားကြီးအတန်ကိုကြားခါမှပင်သတိပြန်ဝင်လာလေတော့သည်။ဆူဆန်ကသူ့ကိုမိစေမပေးပါနဲ့လို့ပြောတဲ့ဒေါက်တာမိစေပေးရင်ကလေးဒုက္ခဖြစ်မှာဆိုရတယ်တဲ့။သူကများကလေးသိပ်လိုချင်နေတာဆိုတော့ကလေးတစ်ခုခုဖြစ်မှာသိကြောက်နေရှာတာ။ ပြီးတော့ကျမတို့အားလုံးကလေးရကျင်နေတာကြပါပြီဒေါက်တာမစွေးရမနဲ့အမေရဲ့ဘာမှမဖြစ်ပါဘူးအားလုံးချောချောမောမောဖြစ်မှာပါမိစေးဟာလူကိုအန်ရယ်မပြုတ်ပါဘူးကျွန်တော်ကလည်းလိုအပ်မှသာမိစေးကိုသုံးပါပါမလို့ရင်မသုံးပါဘူးစိတ်အေးအေးထားပါအမေမပူပါနဲ့အင်ဒရူးကအဖွားကြီးအားကျင်နာစွာဖြင့်နှစ်သိမ့်နေခိုင်ပါပဲ လေကားထိတ်မှသူနာပြုစီယာမအီအော်ခေါ်တန်ကိုကြားရသည်အင်ဒရူးကနာယီကိုကြည့်လိုက်သည်သုံးနာယီခွဲလီပြီအင်ဒရူးသည်အိတ်ခန်းစီသို့တက်လာခဲ့ပြီးမွေးလူနာယီအခြေအနေကိုအခဲခတ်သည်အလုတ်ဆက်ရပြီတော့မည်နောက်ထပ်တနာယီကုန်သွားပြန်လေပြီလူသားတယောက်ပေါက်ဖွားလာရေးအတွက်အချိန်ကြာမြင့်စွာပြင်းပြင်းထန်ထန်ရုန်းကန်လှုပ်ရှားရေးတိုက်ပွဲတစ်ခုဆင်းနေရခြင်းပေသည် အယုံဦး၏လင်းရောင်ကြီးသည်ကြီးမားလာသောအမှောင်တို့ကိုမတိမတာထိုးဖောက်ဝင်ရောက်စားပြုလေသည်။အင်ဒရူးသည်ထိုင်၍နားနေရာမှထ၍ဂရင်းစီသို့သွားရပြန်သည်။လူသားတအူးလူလောကအတွင်းသို့ချင်းနှင်းဝင်ရောက်လာလေပြီတကား။သို့တော်လည်းထိုလူသားသည်လူလွန့်ခြင်းရုန်းကန်ခြင်းမရှိပါတကား။လှောက်ရှားမှုကင်းမဲ့နေသောကလေးငယ်အားကြည့်၍အင်ဒရူးမှာတုန်လှုပ်ချောက်ချားလျက်ရှိသည်။ စိုးရင်ထိတ်လန့်ခြင်းတို့သည်သူစိတ်ကိုလွှမ်းမိုးချုပ်ကင်ထားသည်။စောစောကပြင်းထန်စွာလုတ်ကင်ခဲ့ရသောအချိန်ကြောင့်ချွေးတို့ဖြင့်ဆူရွှဲပူနွေးလျက်ရှိသောသူမျက်နာသည်ရုတ်တရက်ချက်ချင်းပင်အေးဆက်သွားလေ၏။သူသည်ဘာဆက်၍လုံရမှန်းမသိလောက်အောင်ကြောင်အန်းအန်းဖြစ်လျက်ရှိသည်။ကလေးငယ်အားအသက်ဝင်လှုပ်ရှားလာစေရန်ကြိုးပမ်းအားထုတ်လိုသောဆန္ဒနှင့်ဆိုးရသောအခြေအနေတွင်ဆိုက်ရောက်နေသည့်မိခင
rong phi liye shi yi. Alun ji ma do ajin ajat de yaung ni ya ti Andrew apo be ha go alin song kain dwe ya mi go ati nyan phet ma song phet nai do bi. Tu di yaung di yaung ni phet lat the ma kle go tu na pyu sia ma than kan ywe pe lai bi. Tri li ne bi phet do Susan Morgan a ka do ka myo ji di. Tui do no tui khon no bin yel lu ni ba phet ni bi bi. Lou sia shi da mye mye san san lou ba ma ဖြစ်ပေတော့မည်ဆူဆန်မှာသွေးဆုပ်စပင်ပြုတ်နေပြီသူမလုပ်ရပါမည်နီသူ၏နှလုံးမှာပြင်းထန်စွာခုန်လျက်ရှိသဖြင့်သူ့ကိုယ်သူမစင်နိုင်အောင်ပင်မောပန်းဖိုလိုက်လျက်ရှိသည်သူသည်ထိုးစေးပလင်တစ်လုံးကိုယူလိုက်သည်ပလင်ထိပ်ဖျားကိုစနေတကျဓာတ်နှင့်လှဖြက်နေဖို့အချိန်များနေရာပစ္စည်းတစ်ခုနှင့်ရာရွေဖွင့်လိုက်သည်ထို့နောက်စီထိုအနှစ်ပြွန်ကိုဆွဲယူကာပြောက်ွယ်လျက်ရှိနေသောဆူဆန်၏အသားထဲသို့ထိုးသွင်းလိုက်သည်ပြီးတော့တကူလုံးနွေးနွေးထွေးထွေးဖြစ်သွားအောင်လှုပ်ပေးရပြန်သည်မိနစ်အနည်းငယ်ကြာမှပင်ဆူဆန်၏နှလုံးသည်ခုန်လာသည်တဖြည်းဖြည်းနှင့်စိုးရိမ်စရာအခြေအနေမှကျော်လာသည်အင်ဒရူးတကူလုံးသည်ချွေးများဖြင့်ရွှဲနစ်လျက်ရှိပေသည်သူ့စပင်များမှာရွှေချွဲနေသောနှစ်ဖူးထက်တွင်ဝဲပြန့်တွေကက်ကညစ်တွေလျက်ရှိကြလေ၏။ကလေးဘက်မှလည်းရင်ကလေးသူ့အတန်ကြောင့်သူနာပြုစီယာမသည်ထိတ်လန့်တကြားဖြစ်ကတကိုယ်လုံးတုန်လှုပ်သွားသည်။ပြီးမှကြောက်လန့်တကြားဖြစ်ကတဏီယာတို့ညွန်ပြသည်။သူမသည်အယောင်ယောင်အမမဖြစ်ကကလေးကိုလူနာ၏ကရင်အောက်တွင်ချထားခြင်းဖြစ်ပေသည်။အင်ဒရူးသည်အမောတကောဖြင့်ဒူးထောက်၍ထိုင်ချလိုက်သည်ကတင်အောက်ရှိ
ဆူဆူနေတော့တရင်စာအဟောင်းများကြတွင်ထွေလုံးရစ်ပတ်ဖြစ်နေရှာတော့ကလေးကိုမနေဆွဲထုတ်ယူရလေသည်ကြည်လိုက်တော့ယောက်ျားလေးခြေလက်အင်္ဂါပြပြဆုံဆုံနှင့်တကူလုံးပျော်စီပျော်စီနှင့်ဖြစ်နေတော့လဲနွေနွေထွေထွေတော့ရှိသေးသည်အသားရောင်ကတော့အမဲစီတပွဲဖြူဖြော့နေ၏ကြိုင်ကြိုင်ဖြတ်ထားရဟန်တူသောချက်ကျိုးမှာ စီမဲကံမဲခုတ်ဖြတ်ထားသည့်တပင်တပင်၏ပင်စီအငုတ်တပွဲမတည်မတက်မညီမညာဖြစ်လျက်ရှိလေ၏ကလေး၏အရေးပြားမှာချောမုတ်လုံးသဖြင့်ဝါကုန်းဘက်ကိုထိကန်ရသကဲ့သို့နူးညံ့ပြော့ပြောင်းနေသည်ကလေး၏ဥကောင်းမှာမူလဲတိုင်းစီတို့ဤတွဲကြကမှောက်ခုံဖြစ်လျက်ရှိ၏တကူလုံးအယိုးမပါသည့်ပုံမျိုးပေသည်အင်ဒူးသည်ဒူးထောက်လျက်သာထိုင်နေရာမှမထသေးဘဲ ကလေးတကူလုံးကိုသာဆစ်ဆက်သေးကြစွာကြည့်ရှုစစ်ဆေးနေသည်သူနှစ်ဘူးကျော်များမှထောင်နေသည်ကလေးတကူလုံးဖြူဖွေးနေခြင်းသည်အကြောင်းတစ်ခုခုကြောင့်သာဖြစ်ရပေမည်။မားကြောင့်ဤသို့ဖြစ်ရသည်နည်းအခြားဟာတော့မဖြစ်နိုင်ကလေးငယ်သည်မျောသွားခြင်းဖြစ်မည်ယခုလိုမျောသွားလျင်အသားအယောင်သည်ဖွေးဖွေးဖြူလာသည့်အထိပြောင်းလဲသွားတတ်သည် သူစိတ်အစဉ်သည်လျှင်မြန်လွန်လှခဲ့သည်ရုတ်တရက်ချက်ချင်းမျက်စိတမိတ်လျက်တစ်ပြက်အတွင်းမှပင်တချိန်ကသူလေးလာဖို့သည့်ဆာမာရီတန်လူနာတအူး၏အဖြစ်ကိုပြေး၍သတိရလိုက်လေသည်ဆာမာရီတန်တို့အသုံးပြုခဲ့သည့်ကုထုံကုနီကိုလည်းမျက်စိထဲတွင်မြင်ရောင်လာသည်သူသည်ထိုင်နေရာမှဗျုံငနဲထရက်လိုက်လေ၏ရေပူနှင့်ရေအေးနှစ်မျိုးစလုံးသွားယူစမ်း စလုံးတွေလဲယူခဲ့မြ мян လုံးမြ мян မြ мян သူသည်သူနာပြုစီယာမဘတ်တို့လှည့်၍អော်လိုက်လေသည်ဒေါက်တာကျမထင်စီယာမသည်စွန့်အနေသူတူပမာအထစ်ထင်အငုံငုံဖြစ်နေသည်သူမ၏မျက်လုံးများကမူပြောဤနေပြီဖြစ်သောကလေးအပေါ်တွင်နေဆိုင်နေသည်အင်ဒူးကနောက်တစ်ကြိမ်တအားကြုံ၍អော်ပြန်လေသည်ဘာလုပ်နေတာလဲမြ мян သွားလို့ပြောနေတာမကြဘူးလား မြ мян သွားမြ мян ယူကြည့်သူသည်စောင့်တထဲကိုတရောတော်ပါဆွဲယူလိုက်ကခြားရွေခင်းလိုက်ပြီးကလေးငယ်ကိုစောင့်ပေါ်သို့တင်သည်ပြီးတော့မှအသက်ရှူလာစေရန်ကောင်းဆုံးသောနည်းကိုအသုံးပြု၍စတင်ကြိုးပမ်းလာလေသည်သူနည်းတို့စလုံးများယောက်လာသည်ရေချမ်းကြီးများယောက်လာသည်ရင်းနှီးပူးကြီးများယောက်လာသည်သူသည်စလုံးတစ်လုံးတည်းသို့ ရေအေးထည့်၍နောက်တစ်လုံးတည်းသို့တူလက်စိန်ထားနိုင်လောက်သည့်အပူချိန်ရအောင်ရေနွေးနှင့်ရေအေးကိုရောဆက်သည်ထို့နောက်ကလေးအားရေအေးစလုံတည်းသို့ထည့်၍နှစ်လိုက်ရေနွေးနှင့်ရေအေးရောဆက်သည့်စလုံတည်းနှစ်လိုက်လုပ်သည်သူလောက်ကင်နေပုံမှာခက်ကြောင်ကြောင်မျက်လှည့်စရာတအူးမျက်လှည့်ပြနေပုံနှင့်တူနေသည်15မိနစ်ကုန်သွားလေပြီအင်ဒရူးဤနှစ်ဖူးထက်စီမှ ချွေးသည့်ချိပေါက်များသည်လင်ရွေလင်ရွေစင်ကသူမျက်လုံးများအတွင်သို့စီးဝင်ကြသည်သူသည်ဘာကိုမျှတဲတဲကွဲကွဲမမြင်ရတော့ပေသူ၏အင်းကြီးလက်တစ်ဖက်သည်ပင့်တင်ထားရမှပြန်၍ပြုတ်ကအောက်သို့တွဲလောင်းကြပြီးရေစလုံးတဲနစ်နေသည်သူ၏အသက်ရှူသန်းမှာမမှန်မောဟိုက်လုံ၍ပင်မကြီးစွာရှူနေရ၏သူ့လက်ထဲရှိပျော့ဤတွေ့ကြနေသောကလေးငယ်၏ ကိုခန္ဓာအတွင်းသို့အသက်ဝင်လာခြင်းကမရှိသေးချေမနာရှုံးဤထိုအသည့်စိတ်ကလေးဖြက်ခနဲဝင်လာသည်တရင်ကအတွင်းမှာပင်မျော်လင့်ချက်ကုံဆုံးသွားသည့်စိတ်သူနာပြုစီယာမသည်အင်ဒူးလောက်ကိုင်းနေသည်များကိုပြုတိပြုကြောင့်ဖြင့်ကြည်လျက်ရှိသည်စီယာမ၏နှုတ်ပြားမှနည်းနည်းကလေးမှအသံမထွက်လာချေသူမသည် လက်တဖက်နှင့်သူ့လက်ချောင်းကိုဆုပ်ကန်၍နယံကိုကြောပြက်ကပ်မိကတောင့်တောင့်ကြီးရက်နေသည်ပြူးကြောင်လျက်ရှိသောမျက်လုံးများသည်အင်ဒရူးလုံးသမ्या တွင်နေဆိုင်လျက်ရှိလေသည်ဆီယာမားနှင့်မနီးမဝေးမှာတော့ဆူဆန်မော်ဂန်၏အမေဤအဖွားကြီးကမေးလို့ချင်လို့၍မေးယူယူနေရှာသူဖြစ်၏သူမ၏သမီးနှင့်သမတ် သာသမီးလိုချင်သည့်ဆန္ဒအရှိန်အဟုန်ကြီးမသလိုသူမကိုယ်တိုင်ကလည်းမြေးလိုချင်သည့်ဆန္ဒကြီးမသူဖြစ်၏ဒါတွေအားလုံးကိုသူသိထား၏
地茶月来都算公就算你真便宜。多多一股钱你带手里带来一顿的路便宜比较明。都算嘛公的老便宜比。江面的苦楼嘛一日宿舍个一百倍增里也是的。印度的马这么年的日来路便宜都来车嘛一学学宿个超出去便宜的突然的我阿皮的高内度内的格里古也是他的面的都不挖不多落下米肉路皮多里的。都拿表示阿妈嘎母找大爷格里嘎母格里嘎对格里贝哈呼烂表里的。印度的是阿妈一时嘎古没加急。那一问你妈看四月露面露里的。老孙就算记得那边格林也一的古龙古年那都不哇超片不带别的。格林也一言不过人的拍片屁别来露别来露的。一多别露别的人格林也得问了那边啊人家是的乎都有几差点好罢了。除了都因人的拍过手感格林也一言不报到屁那边报到边缘中点边的。这车比这车这车比这车。印度一高的母闹是为了的。多多都一来朝面奥西克里的。但为楼下拉罗米一切细腻的一片果地来亚的片母妹来咱们的片段里的。多的这里几座茶园也可以按照那沙老阿塞嘎楼的。克里的在树上飘来里边。老的看那段格里伊一带修的嘛绵越绵越拉的。顶也多那康宝苗是嘛那一段古边加拉亚的。那一苗不容易出拉的。起来应该苗嘛嘞说说个路不好找的。有没有看那的会飘一门里找的。说说白啊就有没得着我的高路转来骗你的无高的唱拉贝的。白羊对问了 baby， 头脑中黑月我来第一单。皮呀皮呀，都那边是阿妈的，天亮前、暗熬前，王大金都帮啥个？谁记得我查来的？老妈嘞，格里一得心嘞，格里一得心嘞，呼，提着米单来洗嘞。印度的格里古是阿妈来都背来的，都妈是你的命。阿英公看端里边，都把文件码了，也为主必须阿龙配有片。扫描免得都不完面，十六秒这部面送阿管理一百八十一道四个月必须面。四周阿弟真保准赛为你的，一切的老马在家里也是，一女部马真保为尊重马工皮干，一女面。出家是心里的，哎呀，我马罗格里没的，没些钱片，得里没那些。花季嘛，南阳过蜜月，没老没些也那些呗。杜妈的，人那排骨顶着耍手茶的。杜妈伊那看伢妈，得老老的呀呀呢。杜妈的，皮鞋的看着苏丹那件白的。印度的，都引进了伢个便利月。电来人家，阿婆应接过，随又来的。三一个老马被来又到没下马伊，都的奥特多性格比，没不敢过撇个，不敢快要命，是早的，一步慢是多多的。都那看命嘛，啥么等少对了也是来的。都的人家没变没钱，这块比这块，这瓦机倒查来的。头脑都二臭呢，女的应接过多又来的。偏偏南北新疆保证卡，所以涨价见着完，苗林在这外片扫描的啥多，就没干。阿龙身边的作业，格里要么一把帮忙么批把物，那要是龙 OK 呗。把文件这块龙连连背背，奶奶俺那一边偷着米，老他妈的错的，来嘛几包奶多了你家 baby， 伢咱不他妈老他妈伢呗。老坤等于一边拉你家皮，奶奶看的，
ताया लापा निबेदी मुकाओं के दिले चीले तंसे निबेदी इंजूदी लम्बा बोशी लु अम्याने योनोये शालायेंगा ड्रीम फिल्मों ने तुलो कांगे दम्यागो प्यानले संसे संसार निमिलेदी तो ये नेमने लोखे यादो लोदी यकिंगा लोखे दी लोम्याने मटु अलों ठुजादो लोप्ये खाके पेमंजी जो कोको ककने चौबन आठो के यादो लोप्ये ठगे सुरो अलों मुम्यादो लो तोप्या तुसे ड्रेन तुयें ड्रेनाई अट्रे टकुदी अचेंचें अठठ बोला ले शिलेदी ना हा अलों ठुजारे अलों टकुगो लोखे या बाबीला ओ प्याद के नाउ सो मारो डबेरो टाउंडा नेरे ठुजा मुम्यान लारे अलों को डबेरो लोखे या बाबी प्या मौसे ये अभी ये छो अभी ड्रेन बेमेनो ने मुम्या पीतलाओ पितवा दी म्यांडे से ये छोगन जुगा थे तो ये नए अभी थे बेरा तो इन्हीं आ जेसू ड्रेन में सों आऊं पिमिली दी मिस पेज दी न्यागा चिया ले या मब्बे तो एंड्रूई ए यागो मिंगे या बी पिया नन्ना सासा जे ठमें सब वे ना सोमी दिने रिब्याने तो यो तलो लांग तलो ने थे जें ओ जें जे डें जें गो प्यूले रो दी मिस पेज ई सिंडी द बोरा गो नाले ने बी पितो एंड्रू का मु नौलन ठोमने रो बे तुमा ब्यो दम्या गो ये ठुठू पे निंखा ने ले दी खने मन मिया राफे पोंप्य पंप्य पागला डॉक्टर मेसन म्याक्वेन रे काले न्यूमे ने रावे न्या का शिन कार्डिफ का प्यमला नाइन बू पो होसा अखु मन मा प्यनयाव लारे सोबा रो इन जमा मा लाइटे मों मिया को त्रिया येला मवे नाइन गे बू छिन मा ये काउ मा रे तैक काउ तैक काउ शिन जमा गो फी लो प्यान लो म्या या मे म छिन ली ने बेयामले जमा गा रो शिन हा ममन कन कन प्यो टट लौ टट टे लु दियाव लो बे अथिन जी मलो जंगा शी दी रे जमा मा रो मलो शिन दो लठौ सिया विन रे हा दी पौ थे गा दी बे छि बा बे बा मा म थू बा वो महौ टियौ मलौ बे ने नी दे लठौ सिया विन ये लो जमा फि टियौ मा म ट्वे बु दे बा इन जु गा रो ए ए सी सी ने पे एई मा ठ्वा ला दी निसिन लौ नि जा अटाई मने खिन सी गन नाइ ठान ये मुलवे बाई ड्वे तुलुना म्या को शाउ जी दी तू ब्लीना लन तो यौती अखा से नाई बिन ख्वे नि बी एई डगावा म्या ड्वे यै ये सगा ब्यो नि जा दो अम्यो तमी दसु दी तू को म्यिन दी अखा सगा ब्यो यत वा दी तू आ लेसा जी न्यू दो अजी खिमिन फौ ये दो अप्यो म्या फि सी जो नौ से जा दी अम स नाउ दें फिर मामा छे न्यो छी ने तुठे धाती अटाइम बे ऐंदा म्या का तु गो ट्यो म्यो फिने जा तु ऐ डगा छे छा मी तीन डब्याने ढगा पुन ला भी सुसा मोगाई अमे दी कुराइन ला ये चोलिए सी दी को टुया ले दी फ्वाजी दी तु आलो ले सा चिन्हो चे खेमें जें अठेंजी जें फिलिये शिले भी तू अबो जेजू टे मसौंदी अमु या गोले फोब्या लिये शिबे दी तू गो ड्रिलियें ड्रिजें छे मकामी ले मकामी फिलिये शिले दी इंशे गा मा खना ठाइं भी अमो फिबा ओं हु सी जो ये प्यो दी तू गा निंबे लाई दी खा अफ्वाजी कम्या भासर लो या मैं मती लाओ आं प्याया खलिये शिले दी हौ पावी डॉक्टर डॉक्टर चाय तलो लो पा ढाबे में टकूरो टाऊ में बिया सी डॉक्टर डॉक्टर ब्यांसिंग तो आये आउट मा तिती के गले ने वहीं टकूला साताउ तो आसे चिमारे फाजी दी तुम्हारे लेप्ये इंद्रू इज जोगु ताया पौये ब्योनी शादी इंद्रू दी सुसाई एक हंड्रेड तो मिला गयी मनीन्या का ये एक हंडी ताता योंबमा तुए तंडी ये ने मिमकाऊं शुमकाऊं शिगे दोले यकुरो से जो तं तो दें था भी पीए तंशें टाव प्याऊं ने बेरी बोले यां जा जंगे म्यादी वनले ने बेरी इंजू इकरी याद साबला पिसी आलोंगोले सबूत लोंग वो नाई सनी डे जा दें था दी
ုတိုက်ထားသည့်ပြည့်ပစ္စည်းအလုံးတောက်ပြောင်လျက်ရှိသည်စီအိတ်ကိုလည်းဆက်စီဖြင့်ပုတ်တိုက်ထားသည်စီလွယ်အိတ်၏လက်ကင်သည်ငွေရောင်ဝင်ပနေသည်ဥယျာမှလည်းပြောင်းလဲကြီးပြောင်းလဲနေသည်ပြုစင်တန့်ရှင်းသောအိယခင်အစ်စ်တစ်ခုလဲခင်းထားသည်အယခင်တစ်ပေါ်တွင်မူမိခင်ဖြစ်သူကလဲလျောင်းနေသည်အင်ဒူးကိုမြင်သည့်အခါဝမ်းသာလုံးစို့နေသည့်ဖြင့်ရုတ်တရက်စကားမပြောနိုင်ချေကလေးကတော့ငြိမ်သက်စွာနှင့်နိုးဆို့လျက်ရှိသည်ပဒိန်ဘေး၌ထိုင်နေသည့်ဆီယာမသည်အင်ဒူးအားပြက်ပြားသလဲစီးချိုလေသည်ဘယ်နဲ့လဲဒေါက်တာခုတော့လဲသူတို့သားအမိကအေးအေးဆေးဆေးပဲကျမတို့ကိုဘလောက်ဒုက္ခပေးခဲ့တယ်ဆိုတာသူတို့မသိကြတော့ဘူးဂီယူလည်းမဆိုင်တော့ဘူးဆူဆန်မော်ဂန်သည်နူညက်တိမ်မွေးသောအပြုံးဖြင့်ဂျေဆုတင်ကြောင်းဖော်ပြနေသည်နှုတ်မှလည်းတူတူတတာဖြင့်ဂျေဆုတင်စကားဆိုလေသည်ရှင်မင်းမသွားနဲ့အောင်ဆူဆန်ရှင်အသက်အရွယ်မျိုးမှာနောက်တစ်ချိန်ဒီလိုအဖြစ်မျိုးနဲ့ကြုံမှာတော့မဟုတ်တော့ပါဘူးကြုံလာရင်လည်းအခုလိုအဆင်ပြေဖို့တိတ်မလွဲဘူးဒေါက်တာဂျေဆုတိတ်ကြီးတယ်နော်ဖွာကြီးကဆီယမအားလှမ်းကြည့်သည်ကျမသိပါတယ်မစ်ဂျိုးရဲ့ကျမတို့ရဲ့အသက်သခင်ယေရှုရှင်ဟာဟောဒီကဒေါက်တာပါပဲဒေါက်တာယေရှုဟာဆက်လို့မကုန်နိုင်လောက်အောင်ကြီးမားလှပါပေးတယ်ဆူဆန်ကမူကျမတို့အိမ်ကလူဂျိုးကဒေါက်တာနဲ့လာမတွေ့သေးဘူးလားခုအချိန်ထိမရောက်သေးဘူးထင်ပါရဲ့သူလာပါလိမ့်မယ်ဒေါက်တာသူတိတ်ပျော်နေတယ်တိတ်ပြီးတော့လဲဝမ်းသာနေတယ်ကျမတို့အာဖရိကရောက်သွားရင်ဒေါက်တာနဲ့ဝေးသွားတော့မှမို့စိတ်မကောင်းဖြစ်နေတယ်။ဒီလိုဆရာဝန်မျိုးနဲ့တွေ့ဖို့မလွယ်ဘူးလို့ခဏခဏပြောနေတာပဲ။ငါတို့တော့နေထိုင်မကောင်းရင်ဒေါက်တာမီဆန်နဲ့သာကုချင်တာ။ခိုရောက်ရင်အစင်မပြေပါမလားမသိဘူးကွာလို့တဖြည်းတောက်တောက်နဲ့ညီးနေတယ်ဟုပြောနေလေသည်။အင်ဒူးသည်မပြန်ခင်ဆူဆန်အမေကြီးသည့်ကိတ်မုန့်ကိုစား၍ဝိုင်ကိုတောက်ခရသည်သည်။အကယ်၍မစားမတော့ပဲနေလိုက်ပါမူအဖွားကြီးစိတ်မကောင်းဖြစ်ရှာတော့မည်ယနေ့အဖို့လူနာအိမ်များတို့တအိမ်ဝင်တအိမ်ထွက်သွားနေရတော့လဲမောရပန်းရမှန်မသိအင်ဒူးဤစိတ်မှာတက်ကြွလန်းဆန်းလျက်ရှိလေသည်ဂျိုးမော်ဂန်တို့မိသားစုကိုမြင်ရပြန်သောအခါအိမ်တော်ရေးနှင့်ပတ်သက်၍ဘဝင်မကျဖြစ်နေသောအင်ဒူးစိတ်သည်တမျိုးဖြစ်လာခဲ့ရပြန်၏ကာဒစ်ဘူတာယုံစင်ကြံပေါ်၌အမှတ်မထင်တွေ့ခဲ့ရသောမြင်ကွင်းသည်သူစိတ်အားအစိတ်တင့်သလိုဖြစ်စေခဲ့၏။အင်တောင်တစ်ခုနှင့်ပတ်သက်၍စိတ်မချမ်းမြေ့ပွေရာကောင်းသည့်အနိဋ္ဌာယုံများသာလျှင်သူစိတ်ထဲ၌ထင်ရောင်မြင်ရောင်ဖြစ်ခဲ့ရလေ၏။ယခုလိုတာယာချမ်းမြေ့သည့်ဂျိုးမော်ဂန်တို့လိုမိသားစုကိုတွေ့ရမြင်ရပြန်သောအခါတွင်မူအင်တောင်တစ်ခုတွင်အနိဋ္ဌာယုံများသာရှိသည်မဟုတ်အိဋ္ဌာယုံများလည်းရှိနိုင်သည်ဟုယုံကြည်လာမိသည်အိမ်တော်ရေးနှင့်ပတ်သက်၍အကောင်းမမြင်ဖြစ်ကတဏှာစိတ်ဝိနည်းယာမှအတန်ငယ်စိတ်ပြေသလိုရှိလာခဲ့၏အထူးသဖြင့်လိုချင်တောက်တနေသောကလေးတစ်ယောက်ရလာခြင်းကြောင့်အတိုင်းအဆမတိလောက်အောင်ပျော်ရွှင်မှုဒုက္ခကိုခံစားနေကြသည့်မော်ဂန်တို့မိသားစုကိုကြည့်ပြီးအိမ်တော်တစ်ခု၏ဒုက္ခကိုကိုယ်တိုင်ကိုယ်ကျရရှိခံစားနေရသလိုဖြစ်နေသောသူစိတ်အခြေအနေကိုသတိပြုမိခဲ့လေသည်15ရက်ခန့်အကြာတွင်မော်ဂန်တို့အိမ်တို့နောက်ဆုံးအခေါက်လူနာကြည့်ရန်ရောက်သွားခဲ့ရာထိုအခေါက်တွင်မူဂျိုးမော်ဂန်နှင့်တွေ့ရလေ၏ဂျိုး၏မျက်နှာသာသည်တည်ငြိမ်လေးနက်လျက်ရှိ၏ဒေါက်တာယေရှုကတော့ဆက်လို့မကုန်နိုင်အောင်ကြီးမားပါတယ်ဒေါက်တာပြုခဲ့တဲ့ယေရှုဟာငွေချင်းနဲ့တမိုးဖြတ်လို့မရပါဘူးဒါပေမဲ့ကျွန်တော်ရောကျွန်တော်စနီးကပါဒေါက်တာကိုအမတ်တရားလက်ဆောင်လေးတစ်ခုတော့ပေးပါရစေ။ပြောပြောဆိုဆိုနဲ့အင်ဒရူးလက်ထဲသို့ဆာရွက်ကလေးတစ်ရက်ထည့်လိုက်သည်။ငါးဂီနီတန်ချက်လက်မှတ်တစ်ဆောင်ပေးသည်။အင်ဒရူးသည်သူ့လက်ထဲမှချက်လက်မှတ်ကိုစူးစူးဆက်ဆိုင်ကြည့်နေမိသည်။မော်ဂန်တို့မိသားစုသည်ဒရင်းဖီမြို့ပေါ်၌အထင်အမြင်ကြီးခံရသည့်မိသားစုဖြစ်တော်လဲချမ်းသာကြွယ်ဝသူများမဟုတ်ကြပေ။ဒါအာဖရိကတိုက်တို့ခရီးထွက်ခါနီးဆက်ဆဲအလွန်ငွေကြီးအကုန်ကျများနေသည့်အချိန်မျိုးတွင်ငါးကီနီပေးလာခြင်းမှာအလွန်အနစ်နာခံ၍စွန့်စားရသည့်အလုပ်ဖြစ်ပေလိမ့်မည်ဟုသူတွေးမိပြီးစိတ်ထိခိုက်ခြင်းဖြစ်မိလေသည်
ကျွန်တော်မယူပြရစီနဲ့ဂျိုးကျွန်တော်မယူပြရစီနဲ့ဂျိုးကလည်းယူပါဒေါက်တာမယူလို့မဖြစ်ပါဘူးမယူရင်လဲစုပေးရမှာပဲဟုဆိုကာချက်လက်မှတ်ကိုအင်ဒရူးလက်တွင်သို့အတင်းပြန်ထည့်ပေးရင်ကဒေါက်တာလက်မခံရင်ကျွန်တော်တို့လင်မယားတစ်သက်လုံးစိတ်မကောင်းဖြစ်နေရပါလိမ့်မယ်ဒီငွေဟာဒေါက်တာအတွက်လက်ဆောင်သဘောနဲ့တည်ထန့်ပေးတာပါဒေါက်တာပေ့ချ်အတွက်မဟုတ်ပါဘူးသူကျွန်တော်စီကငွေယူလာတာကြာလှပါပြီကျွန်တော်တို့သူ့ကိုဘာဒုက္ခမှကြီးကြီးကျယ်ကျယ်မပေးခဲ့ဘူးပါဘူးအခုတစ်ချိန်ဟာပထမဆုံးဖြစ်တာပါပဲဒေါက်တာပေ့ချ်ဟာဝင်ငွေသိပ်ကောင်းတဲ့လူပါဒေါက်တာဘာပဲဖြစ်ဖြစ်ပေါ့လေအခုပေးတာဟာလက်ဆောင်အဖြစ်နဲ့ပေးတာပါဗျာအခကျင်းဝေးအနေနဲ့ပေးတာမဟုတ်ပါဘူးဒေါက်တာအတွက်ပေးတာပါကျွန်တော်ပြောတာဒေါက်တာသဘောပေါက်ပါတယ်နော်ဟုပြောလေသည်အင်ဂျူးကပြုံးရိပ်ခေါင်းငိမ့်ပြီးနားလဲပါတယ်ဂျိုးဟုပြန်ပြောသည်သူသည်ဆက်လက်မှတ်ကိုအตาရာခောက်၍အပြင်အင်ဂျီအိတ်ထဲသို့ထိုးထည့်ထားလိုက်သည်ထို့နောက်ဂျိုးပေးလိုက်သည့်ဆက်လက်မှတ်ကိုသတိမရတော့ပဲရက်အတန်ကြာမှပင်မပြောင်းနေကလေး၏အင်္ဂါနေ့တရက်တွင်မူသူသည်အမှတ်တမဲ့အနောက်ပိုင်းဒေသကောင်စီများဘန်ခွဲရှိမှဖြတ်သွားမိရာဂျိုးထံမှရခဲ့သည့်ချက်လက်မှတ်ကိုသတိရလာမိလေသည်မစ္စတာပေ့ချ်ကလစာပေးရ၌ငွေစက်ကူများသာပေးလေရှိရာထိုငွေများကိုမှတ်ပုံတင်စာအိတ်တစ်လုံးနှင့်ထည့်၍ပညာတင်စုအဖွဲ့သို့ပို့ခဲ့ရသည်ချီဖြစ်၏လာစင်လာတိုင်းပညာတင်စုအဖွဲ့ကိုအကျွေးဆက်နေရသဖြင့်သူရသည့်လာဆောင်ငွေမှာပိုတည်ဟုမရှိခဲ့ပေအကျွေးဆက်နေရသဖြင့်ငွေပုံငွေရှာမရှိခြင်းကြောင့်လည်းဘန်တွင်ကိုပိုင်ငွေစီရင်မဖွင့်နိုင်ခဲ့ပေယခုတော့လည်းဂျိုးထံမှရခဲ့သည့်ဤချက်လက်မှတ်ငွေ9ဂီနီမှာသူပိုင်ငွေဖြစ်ရာသူပိုင်ငွေများစုဆောင်ထားရန်အတွက်ဂျိုး၏လက်ဆောင်ဖြစ်သောဤငွေနှစ်ပင်စတင်၍သူနာမည်နှင့်ငွေစီရင်ဖွင့်တော်မူဟုဆုံးဖြတ်လိုက်လေ၏သူသည်ငွေစုပန်ပုံစံများတွင်လိုအပ်သလိုဖြည့်သွင်းပြီးအသက်ခန့်ငယ်ငယ်သာရှိသေးသောငွေကင်စီရေး၏လက်ထဲသို့ချက်လက်မှတ်နှင့်အတူလှမ်းပေးလိုက်ရင်နှုတ်မှလည်းအမှတ်မထင်ပြောလိုက်မိ၏ငွေကတော့မများဘူးဒါပေမဲ့ဘာပဲဖြစ်ဖြစ်ဒါဟာအစပေါ့ထိုအချိန်တွင်ဗန်မန်နေဂျာအင်းနူယင်ရီစ်သည်ငွေကင်စရေး၏နောက်တွင်ရပ်နေသည်သူသည်တရေဝဲဝဲလောက်ကအင်ဒရူးဘာလုပ်နေသည်ဘာပြောနေသည်ကိုမသိမသားကြည့်ကနားဆွင့်အကဲခတ်နေပုံရတော့လဲအင်ဒရူးကသတိမပြုမိချေပြန်တော့မည်ဟုလှည့်လိုက်မှပင်ကောင်တာစီခတ်တုတ်တုတ်ကတ်လာသောမန်နေဂျာကိုမြင်မိ၏သူ့လက်ထဲတွင်လည်းအင်ဒရူး၏ချက်လက်မှတ်ကိုကင်ထားလေသည်သူသည်ချက်လက်မှတ်ကိုတဖြည်းဖြည်းခါရင်မှပင်အင်ဒရူးအားမျက်မှန်အတွင်မှကြော်ရွေးကြည့်ပြီးနှုတ်ဆက်လေသည်နေကောင်းရဲ့နော်ဒေါက်တာမီဆန်သူသည်အင်ဒရူးအားအကဲခတ်သည့်နယ်တစ်ချက်ကြည့်ပြီးနှကန်းကိုကိုက်လိုက်ကခမရရလာတဲ့ဒီချက်လက်မှတ်ငွေနဲ့ခမရရဲ့ကိုပိုင်ငွေစီရင်ဖွင့်ကျင်နေဆိုပါတော့ဟုတ်လားဟုမေးလေသည်သူမေးခွန်းကြောင့်အင်ဒရူးမှာစိတ်အနှောင့်အယှက်ဖြစ်သွားရုံများမကအံ့ဩခြင်းလည်းဖြစ်မိ၏ဟုတ်ပါတယ်ဘာဖြစ်လို့လဲငွေနေရင်ကိုပိုင်ငွေစီရင်ဖွင့်လို့မရဘူးလားမဟုတ်ပါဘူးငွေနေတာများတာကအရေးမကြီးပါဘူးဖွင့်လို့ရပါတယ်ကျွန်တော်တို့ဘဏ်မှာစီရင်လာဖွင့်တာကျေးဇူးလဲတင်ဝမ်းလဲတာပါတယ်ရီးစ်သည်စကားဆက်ပြောတော့အောင်မလို့လို့နဲ့ဆက်မပြောဘဲရက်နေပြီးသူ့လက်တွင်မှချက်လက်မှတ်ကိုပြန်၍ကြည့်ပြန်သည်ထို့နောက်တင်ကာယနာမကင်းသောမျက်လုံးများဖြင့်အင်ဒရူးအားကြည့်ပြန်၏ဒီငွေကိုခမားနာမည်နဲ့ထားမယ်ပေါ့နော်ဟုတ်လားကျွန်တော်နာမည်နဲ့မထားရင်ဘယ်သူနာမည်နဲ့ထားရမှာလဲကျွန်တော်နာမည်နဲ့ပဲထားမှာပေါ့ဘာဖြစ်လို့လဲဘာမှမဖြစ်ပါဘူးခမားကောင်းပါပြီဒေါက်တာကောင်းပါပြီကျွန်တော်အံ့ဩသွားလို့တေချာအောင်ထမေးမိတာပါစိတ်မရှိပါနဲ့ခဏရတေဥထုတာရတယ်နော်ကောင်းတော့နေပါဒေါက်တာအင်ဒရူးသည်ဘန်ဒဲမထွက်လာရင်ဘန်မန်နေဂျာထိပ်ပြောင်ကြည့်သည်မိသူတော်ရည်ရွယ်ချက်နှင့်ဒီစကားမျိုးတွေပြောပါလေဟုသူ့ကိုယ်သူပြန်မေးမိသည်ထိုမေးခွန်း၏အဖြေကိုရက်အနည်းငယ်ကြာမှပင်တွေ့ရလီတော်သည်ခရစ်စတီသည်နေရာသည်ကြောင်းပေးရက်အနာယူခီးထွက်သွားခဲ့လေပြီအင်ဂျူးမှာဂျိုးမော်ဂန်၏မိမမိဖွားသည့်ကိစ္စနှင့်အလုံးရှုံနေသည့်ဖြစ်ခရစ်စတီမသွားမီဂျာရက်များ၌ခရစ်စတီနှင့်မတွေ့နိုင်ခဲ့ပေခရစ်စတီဘူတာဆင်းသည့်နေကြမှပင်
Budado Laiboye, no se kea e. Yet amateur me, a chain nanga ya dole, ho ho nyanya, sagam bioke yabi. Yaku Christi Mishibian dole, Christi goda, the tata pika, omme the dialia, she abian lady. Jen femio e, nia di ma, chow de bubian lun la de pi, bi yin yin wis away gong la jetty. Re uba gala e, a mat damia pito, sing lan supi di, di yam yama. Yaku aka, a wayang do, kubianga. ညွန်းနှန်း6တွေ့ကြကုန်လေသည်။ကောင်းတဲ့မြဘောမှဖြတ်တန်း၍တိုက်ခတ်လာသောလေမှာယခင်ကလိုတန်ရှင်လက်ဆက်အင်းမြခြင်းမရှိတော့ပေ။လေဘူးလေးအင်းမြသာလင်းဖြစ်နေလေပြီ။တတူတွင်များစီမှပြန်လာကြသောအလုတ်သမားများကိုမြင်ရသည်မှာစိတ်ပျက်စရာကောင်းလာကြသည်။သူတို့မျက်နှာများမှာဖုန်အလေးလေးဈေးအထက်ထက်နှင့်တကူလုံးညစ်ပတ်ပေးကြလျက်ရှိ၏။ စိတ်မပတပါဖြင့်ကစားနေကြသောကလေးငယ်များကိုမြင်ရသည်မှလည်းပြင်းစရာကောင်းလာပေသည်။တဝင်းကျင်ရှိအရာရာတိုင်းသည်၆တွေ့လျက်ရှိပေရာဒီမခန္ဓာလောက်အောင်ပင်ညီငွေပွေရာကောင်းလာလေသည်။ညီရထားသမားကြီးအဖိုးအိုတော်မတ်မှအသေးရောက်ယောဂကြောင့်အိယာမမထနိုင်ဖြစ်နေသည်ဖြင့်အင်ဒရူးလူနာကြည့်သွားရ၌ချီဂျင်ရှိသွားနေရသည်။ လုံးပူရင်း6တွေ့တော့လမ်းမများပေါ်တွင်6သွားနေစဉ်အတွင်းမှာပင်အင်ဒူးသည်ခရစ်တီအားသတိမရပဲမနေနိုင်ချေယခုအချိန်တွင်ခရစ်တီတယောက်ဗာများလုံနေပါလေသူကမှသတိရပါလိစားနည်းနည်းတော့သတိရတန်ကောင်းပါရဲ့သူတို့နှစ်ဦးအနာဂတ်ခရီးလမ်းကရောတာယာဖြောင့်ပြူးပါမီလောဘလို့များကြုံရဆုံရအောင်မီလဲနှစ်ဦးသားရွှေလယ်မှတွဲနိုင်ကြပါမီလော စသည်ဖြင့်တွေးကခရစ်တီအားတန်တမိမိပါသည်တနေ့တွင်အင်ဒရူးမျှော်လင့်မထားဘဲနှင့်ကုမ္ပဏီမန်နေဂျာမစ္စတာဝက်ကင်းထံမှစာတစောင်းရလေသည်သူအားကုမ္ပဏီရုံးခန်းသို့လာရောက်ရန်အကြောင်းကြားသည့်စာဖြစ်သည်မန်နေဂျာလောက်သူကသူအားလှိုင်းလဲစွာစီးချိုနှုတ်ဆက်ပြီးကလထိုင်တလုံးတွင်ထိုင်ခိုင်းသည်စီးကရက်ဘူးကိုချပေးပြီးစလိတ်တောက်ပါဟုဆိုသည် မစ္စတာဝက်ကီအမူအရာမှာတကယ်ယင်းနေ့ခင်မင်သည့်အသွင်ရှိ၏သူအားတလေးတစားကြည့်ကဒီလိုပါဒေါက်တာဟုစကားဆလေသည်ကျွန်တော်ဒေါက်တာနဲ့စကားပြောချင်နေတာကြပြီအခုမှပဲပြောပြတော့တယ်ကိစ္စကလည်းကျွန်တော်ရဲ့နှိမ့်ချုပ်စီရင်တွေမပြီးခင်ပြတ်သွားမှအကောင်းဆုံးဖြစ်မဲ့ကိစ္စလို့ထင်တယ်လေဒါကြောင့်မို့ပါမစ္စတာဝက်ကင်းသည်စကားကိုမဆက်သေးပဲ ဇက်တွင်ခဲရသည့်စလိတ်ကိုချွတ်လိုက်သည်လူတော်မြင်များကကျွန်တော်စီလာပြီးပြောကြတယ်အထူးသဖြင့်တော့အင်မလီဟုနဲ့အက်ဒီဝီလျံတို့ကဥဆောင်ပြီးပြောကြတယ်ဆိုပါတော့တခြားတော့မဟုတ်ပါဘူးဒေါက်တာကိုကုမ္ပဏီစီရင်ထဲမှာထည့်ပေးဖို့ကိစ္စပါမစ္စတာဝက်ကင်း၏စကားကြောင့်အင်ဒရူးမှာအံ့ဩသင့်မိတယ်နေအမြဝမ်းသာအတက်ချင်လဲဖြစ်မိသည်ကလထိုင်တွင်နေရာပြင်ထန်လိုက်ပြီးမစ္စတာဝက်ကင်းဆိုလိုတာက ကျွန်တော်ကိုဒေါက်တာပေ့ရှ်ရဲ့နေရာမှာထားဖို့စီစဉ်ပေးတော့မယ်လို့ဆိုလိုတာလားဟုမေးလိုက်မိသည်မစ္စတာဝက်ကင်းကမူအဲ့ဒါလိုလဲအတိအကျမဟုတ်ပါဘူးဟုစဉ်စဉ်ဆက်ဆက်အမူအရာမျိုးဖြစ်သည်ဒီလိုရှိတဲ့ဒေါက်တာအခြေအနေကတော့ခက်ခက်ပဲဒီမှာကအလုပ်သမားပြဿနာရှိတယ်ကျွန်တော်တို့ကံရတွေ့ရတာသိမလွယ်လှပါဘူးဒီအခြေအနေကိုတော့ဒေါက်တာလည်းသိပြီးသားဖြစ်မှာပါကျွန်တော်အနေနဲ့ ဒေါက်တာပေ့ရှ်ကိုကုမ္ပဏီစီရင်ကုမ္ပဏီဆရာဝန်စီရင်တဲ့ကပယ်ဖျက်ဖို့ဆိုတာကလည်းလောလောဆယ်မလုပ်နိုင်သေးတဲ့ကိစ္စတစ်ခုဖြစ်နေတယ်။လုပ်ဖို့ကလည်းမလွယ်သေးဘူး။သူ့ကိုလိုလားနေတဲ့အုပ်စုကလည်းရှိနေသေးတယ်မဟုတ်လား။အခုကျွန်တော်ဆိုလိုနေတာကဒေါက်တာရဲ့အချိုးအတွက်ဒေါက်တာကိုတင်ပေးဖို့ပါ။ဒေါက်တာကိုကုမ္ပဏီဆရာဝန်တအူးအဖြစ်စီရင်ထဲမှာထည့်ပေးမယ်။ဒေါက်တာ
ကျွန်တော်တို့ကိုစင်ပြန်လို့ရကြမယ်။သူ့
ူလူနာတွေအားလုံးလိုလိုကျွန်တော်စီရောက်လာကြတော့မယ်။အဲ့ဒီကြာရင်သူ့လူနာတွေကိုကျွန်တော်လူယူလိုက်တယ်လို့ဖြစ်သွားတော့မယ်။တိတ်ခါရှိတဲ့လူတယောက်တိတ်ခါရှိတဲ့ဆရာဝန်တယောက်အနေနဲ့ဒီလိုအချိုးမျိုးတော့မလုံးသိမ့်ဘူးထင်တယ်။တခြားနီးလန်းကလည်းမရှိဘူးဒေါက်တာ။ကျွန်တော်တို့စဉ်းစားလို့ရတယ်လို့ဒီတလန်းပဲရှိနေတယ်။ကဲဒီလိုဆိုဒေါက်တာပေရှင့်နေရာကိုကျွန်တော်ယူလိုက်လို့မဖြစ်ဘူးလားကျွန်တော်အထင်တော့ဖြစ်နိုင်မယ်ထင်တာပဲအဲ့ဒါလိုလုံလိုက်ရင်ပို့ပြီးရှင်းပို့ပြီးပြက်သွားနိုင်တယ်ဘာကြောင့်အဲ့ဒီနေကိုမလုပ်ချင်ရတာလဲအဲ့ဒါလိုလုပ်မယ်ဆိုရင်ကျွန်တော်ဘက်ကလည်းတိတက်ရမှာပေါ့ဆိုပါတော့ကျွန်တော်ရနေတဲ့ဝင်ငွေတွေကခွဲဝေပြီးတဲ့သဘောကျွန်တော်လုပ်ပေးနိုင်တယ်ဒါကလည်းခင်ဗျားတို့လုပ်နိုင်တဲ့နည်းလမ်းတစ်ခုပဲမဟုတ်လားဝက်ကင်းကမူခေါင်းကိုတွတ်တွတ်ခါရင်းနေလေသည် Miss Browning Page ကလုံးဝသဘောတူမှာမဟုတ်ဘူးဒေါက်တာ Mason အလျင်တစ်ကြိမ်ကျွန်တော်သူ့ကိုပြောခဲ့ပြီးပြီမရဘူးသူကလည်းနောက်မှာနောက်ခံအင်အားကလည်းရှိမှန်းသိထားတယ်ဒီမှာရှိနေကြတဲ့လူကြီးပိုင်းလူတွေအားလုံးလိုလိုဟာ Page ရဲ့ဘတ်တော်သားတွေဖြစ်နေတော့ပဲဥပမာဆိုပါတော့ Enoch David တို့လူစုသူတို့လူစုကခဏိအထိဒေါက်တာ Page အလုပ်ပြန်လုပ်နိုင်လိမ့်မယ်လို့ယုံကြည်နေတုံပဲဗျသူ့နာမည်ကိုကျွန်တော်ပယ်ဖျက်လိုက်ရင်တပိမောက်တာတွေဘာတွေဖြစ်လာနိုင်လေဗျမစ္စတာဝက်ကင်းဒီတစုံတရာကိုစဉ်းစားနေပြန်လေသည်ဘာဖြစ်ဒီလိုလုပ်ပါလားဒေါက်တာအခုမဆုံးဖြတ်နိုင်သေးရင်မနေ့ပြန်အထိအချိန်ယူပြီးစဉ်းစားပါအောင်လားကျွန်တော်စောင့်နေပါမယ်ဒေါက်တာစဉ်းစားပြီးမှစည်ရင်အစ်စ်လုပ်ပြီးစုံစီယုံကျုပ်ကိုပို့မယ်လေဒေါက်တာသိတဲ့အတိုင်းပဲနှိချုပ်စီရင်ယုံကျုပ်ရောက်သွားပြီဆိုရင်တော့နောက်ဆက်နှစ်လအတွင်းမှာပြင်လို့ပြောင်းလို့အစ်စ်ထက်ထက်လို့မရတော့ဘူးအင်ဂျူတီစမ်းမြင်ကိုသာငေးငိုင်း၍ကြည့်နေမိလေသည်သူ့အနေဖြင့်ဝက်ကင်းပြောသလိုလှုပ်ရန်ကဘယ်နည်းနည်းမှမဖြစ်နိုင်ချေလွန်ခဲ့သောတမိနစ်ခန့်အတွင်းကသူ၏မျောလင်းချက်များသည်တချိန်တိုးမြင့်တက်သွားခဲ့တော်လဲယခုမူကားရေကြီးအောင်ရောက်သည့်အထိပင်တဟုန်တို့ပြင်ကျသွားခဲ့လေပြီ။ဘာလို့ဖို့အချင်းကုန်ခံပြီးစဉ်းစားနေရမှာလဲဗျာ။ကျွန်တော်မလုံနိုင်ပါဘူး။အချင်းတွေရက်တွေအများကြီးယူပြီးစဉ်းစားလဲကျွန်တော်အဖို့တော့ဒီအဖြေပဲထွက်မှာပဲ။အင်ဒူးအဖို့ရင်ကဲတို့ဆုံးဖြတ်ခဲ့ရခြင်းအတွက်စိတ်ထဲဝယ်မခံကြည့်မခံသာဖြစ်လျက်ရှိရပေသည်။နာကြီးသောစိတ်လည်းဖြစ်ပေါ်လျက်ရှိ၏။မစ္စတာဝက်ကင်းကသူ၏အချိုးကိုငဲကွက်ထောက်ထား၍တိုက်တွန်းနေခြင်းဖြစ်စေကမူသူဆုံးဖြတ်ချက်ကိုတော့ပြင်၍မဖြစ်ပေ။အမှန်အဖြစ်သူ Dream Fee မြို့တွင်စေဝါကုသခွင့်ရရှိလာခဲ့ခြင်းမှာဒေါက်တာ Page ၏ကျေးဇူးကြောင့်သာဖြစ်ပေသည်။ Page ၏လက်ထောက်ဆရာဝန်အဖြစ်နှင့်ထင်ရှားလာခဲ့ခြင်းဖြစ်သည်ကိုသူငြင်းကွက်၍မရနိုင်ပေ။တို့ရာတွင်သူ့ကိုခွင့်လွှတ်နိုင်လောက်အောင်အကြောင်းအချက်နှင့်အခြေအနေများခိုင်ခိုင်လုံလုံရှိနေသည့်တိုင်အောင်ဒေါက်တာ Page နှင့်စင်ပြိုင်လုံရမည်ဟုသောကိစ္စမှာမူလုံးဝမဖြစ်နိုင်ပေ။ဤကိစ္စမှာသူ၏တိတ်ခါနှင့်မူကိုထိခိုက်မည်ကိစ္စဖြစ်သည့်ဖြင့်လုံဖို့ရန်မဆိုထားနှင့်စဉ်းစား၍ပင်မဖြစ်ဟုအခိုင်အမာယုံကြည်ထားလေသည်။ဆိုကြပါစို့ဒေါက်တာ Page တယောက်မတော်တဆကျန်းမာလာပြီးသူ့အလုပ်ကိုပြန်လုပ်လာပါကသူသည်အဖိုးကြီးနှင့်ပြန်၍လူနာများများရအောင်လုံးရပြီတော့မည်အဖိုးကြီးနှစ်ပြန်၍လူနာလူနေရမည်ကိစ္စမှာဘယ်နည်းနှင့်မှမဖြစ်နိုင်သောကိစ္စဖြစ်ချေသည်အကျဉ်းသိက္ခာရှိသောဆရာဝန်တဦးအနေဖြင့်အခြားဆရာဝန်တဦးနှင့်အပြိုင်အဆိုင်လူနာလူနေမည်ကိစ္စမှာရှက်စရာကောင်းသည့်အလုပ်ဖြစ်ချေသည်သို့ပင်ဖြစ်လင့်ကစားသူသည်ဒေါက်တာ Page E နှမ Browning Page E ပညာသားပပနှင့်နှိပ်စက်မှုအနိုင်အထက်ပြုမှုများကိုမူနည်းနည်းမှတီးမခံနိုင်ချီထို့ကြောင့်လဲဘရဝင်းနှစ်တွဲ၍မလုတ်ချင်သောဆန္ဒမှာအမြဲတစေပြင်းပြစွာရှိနေ၏သူအခြေအနေမှာရှေတိုးတပိုးနောက်ဆုတ်လှဲတုပ်ဖြစ်ရာမစ္စတာဝက်ကင်းနှင့်တွေ့ပြီးသည့်အချိန်မှစ၍ထိုနေ့တစ်နေ့လုံးစိတ်ဆင်းရဲမှုဒဏ်ကိုခံရလေ၏ညာ၈နာရီခန့်တွင်အင်ဒရူးသည်ဒင်နီထံသို့ထွက်လာခဲ့လေသည်သူဒင်နီနှင့်မတွေ့ရသည်မှာကြာပြီသူသည်ယခုလိုအချိန်တွင်ဒင်နီနှင့်စကားစမြည်ပြောကျင်နေ၏သူ၏ဆုံးဖြတ်ချက်မှန်ကန်သည်ဟုဒင်နီထံမှကြားလိုက်ရမည်ဆိုလျှင်သူ
ူးစိတ်မှာတနည်းတဖုံသက်သာရာရလိမ့်မည်ဟုထင်မိသည်သူဒင်းနီ၏အခန်းသို့ရောက်တော့၈နာရီခွဲပြီပြီဝင်နေကြထွက်နေကြဖြစ်သည့်အားလျော်စွာတကားကိုမခောက်တော့ဘဲအိမ်ထဲကိုဝင်ခဲ့၏ဒင်းနီကတော့အခန်းတွင်ရှိနှစ်ယောက်ထိုင်ဆိုဖာကြီးပေါ်တွင်ဆန့်ဆန့်ကြီးလဲလျက်ရှိလေသည်မီးရောင်ကမှုန်ဝါးဝါးမှုဒင်းနီဘာဖြစ်နေသည်ကိုတဲတဲကွဲကွဲမမြင်ရပေ။တနေ့တာအလုတ်ပြီး၍နာနာနေနေသဘောဖြင့်လဲလျောင်းနေသည်ဟုပင်ထင်လိုက်မိ၏။အသေးချာကြည့်လိုက်တော့မှသူထင်သလိုမဟုတ်ကြောင်းသိလာရသည်။ဒီနေ့သည်ဆိုဖာပေါ်တွင်အသေးကောင်တကောင်ပမာလဲနေခြင်းသာဖြစ်၍အသက်ရှူကလည်းမမှန်ကြီ။လက်နှစ်ဖက်ကိုလည်းနှစ်ဖူးပေါ်တွင်ကိုယ့်ရောက်ကာယတင်ထားလေသည်။တကယ်တော့ဒီနေ့သည်လူမှန်းသူမှန်းမသိအောင်အလွန်အကျွံအယက်မှုနေခြင်းပေသည်ခြေတံကြ၍လှည့်ကြည့်လိုက်ရာမနီမဝေးမှရဲ၍မိမိအားတစည်းတစောင်းကြည့်နေသောဒင်းနီ၏အင်ရှင်အမျိုးသမီးကြီးကိုတွေ့ရသည်သူမ၏မျက်နှာသည်စိုးရိမ်ပူပန်ခြင်းကိုဖော်ပြနေသည်ဒေါက်တာဝင်လာတာကျမမြင်လိုက်လို့လာတာပါဒေါက်တာဒင်းနီကတော့တစ်နေ့လုံးဒီပုံစံအတိုင်းဖြစ်နေတာပဲဘာမှလည်းမစားဘူးကျမလည်းဘာလို့ရမှန်းမသိတော့ဘူးအင်ဂျူမှာဘာပြန်ပြောရမှန်းမသိတော့တဲ့ဖြစ်အသက်ကင်းမဲ့သလိုဖြစ်နေတော့ဒင်းနီဤမျက်နှာကိုသာကြည့်နေမိ၏သူဒရင်ဖီမျိုးတို့ရောက်တိညာကဒင်းနီပြောခဲ့သည့်စကားများကိုလည်းသတိရနေမိလေ၏လွန်ခဲ့တဲ့ဆယ်လားလောက်ကနောက်ဆုံးအချိန်ဆိုပြီးတစ်ချိန်တောက်ခဲ့တယ်အဲ့ဒီနောက်အရင်မတောက်ဘဲနေလာတာကြာပြီလက်ပြားနဲ့တောင်းမှမတို့တော့ဘူးဒါပေမဲ့ပြန်တောင်းမိပြီဆိုရင်လည်းမရက်တော့ဘူးတိတ်တောက်တယ်သူဟာဒေါက်တာနီကိုခီးသွားချိန်မှာပိုဆိုးတယ်ထင်တာပဲအခုလဲဒေါက်တာနီကိုကနားရက်မို့ခီးထွက်သွားတယ်ကျမသူ့စီကိုကျဉ်းနှံရရရင်ကောင်းမယ်လို့တောင်းစဉ်းစားမိတယ်အင်ဒူကစိတ်ရှုံရှုံနဲ့တွန်ကိုခေါ်လိုက်စမ်းမှာကျွန်တော်တို့သူ့ကိုအိယာထဲပို့မှကောင်းမယ်ဟုပြောလိုက်၏အရှင်မကြီးဤသာတွန်အဖို့တော့ဒင်းနီဤအဖြစ်မှာရဲစရာကြီးဖြစ်နေပေသည်အင်ဂျူသည်တွန်ဤအကူအညီဖြင့်ရှေးဦးစွာဒင်းနီဤအစာအဝတ်အစားများကိုချုပ်ပေးကာညဝိအင်ကြီးနှင့်ဘောင်းမီများလဲလှယ်ပေသည်ပြီးမှဒင်းနီဤခန္ဓာကိုယ်ကြီးအားမနိုင်တနိုင်မ၍အရာစီတို့ပို့ပေးရလေသည်အရေးကြီးတာကသူနောက်ထပ်မတော့အောင်လုပ်ဖို့ပဲငါပြောတာမင်းနားလဲတယ်နော်တွန်တကယ်လို့လိုအပ်လာရင်သူအိတ်ခံတကားကိုအပြင်ကနေတောက်ခတ်တာကွာအင်ဒူကတွန်ကိုရောသူ့အမေကိုပါမှားစရာရှိတာမှားသည်ပြီးတော့အရေးကြီးတာတစ်ခုရှိသေးတယ်အခုလောလောဆယ်ကနေ့သူတွားကြည့်ရမယ်လူနာစင်းရဖို့လိုတယ်ဘယ်မှာထားမယ်ထင်တယ်လဲလူနာစင်းရေးထားသည့်ကြောက်တင်မုံလေးတစ်ချက်ကိုအင်ရှိခမ်းမအတွင်ရှိနေရန်၌ချိန်ဆထားသည်ကိုတွေ့ရ၏ဒင်းနီယနေ့တွားကြည့်ရမည့်လူနာစီရင်ကိုအင်ဒူးကသူ့ဘာသာသူကူးယူပြီးအ мян ပြန်ထွက်လာခဲ့သည်အချိန်တိတ်မဖြုံးတော့ပဲလူနာတယောက်ပြီးတယောက်ကြည့်သွားရာ17နာရီမထိုးမီလူနာအားလုံးကြည့်ပြီးသွားလေသည်နောက်တနည်းမနက်တွင်စေကမ်းမအလုတ်ပြီးလျင်ပြီးချင်းဒင်းနီအခန်းသို့သွားရာလက်နှစ်ဖက်ကိုမြောက်ပြကစိတ်ပြက်လက်ပြက်စည်းကြုံနေသောအင်ရှင်အမျိုးသမီးကြီးကိုတွေ့ရသည်သူအရက်တွေကရတော်မှန်ကျမတော့မသိတော့ပါဘူးကျမကတော့လုံးလုံးမပေးဘူးဒေါက်တာမှထားခဲ့တဲ့အတိုင်းကျမတက်နိုင်သလောက်ထိန်းထားပါတယ်ဖီလစ်ဒင်းနီမှာမနေ့ကထက်ယနေ့တစလောက်ပို၍မူးနေလေသည်အလွန်အမင်းတောက်ထားခြင်းဖြစ်၍မနေ့ကလိုပင်လူမှန်းသူမှန်းမသိချေသို့တော်လဲအင်ဒရူးဤလက်ကိုတော့အကြကြီးဆွဲကလှုပ်ခါလျက်ရှိသည်အမှုပြေစေရန်ကော်ဖီခါခါတစ်ခွက်ဖြော်၍တိုက်တော်လဲမတောက်နိုင်ကြီးတာဆူရဲမရနိုင်လောက်အောင်မူးနေသည်ဖြစ်ရာကော်ဖီပကံလက်ထဲမှလွတ်ကြကအိယာတစ်ခုလုံးရွှဲရွှဲဆူသွားခြင်းဖြစ်တာအဆုံးသက်သွားသည်ဖြင့်လက်လျှော့လိုက်ရလီတော်၏အင်ဒရူးမှာမနေ့ကလိုပင်ဒင်းနီသွားရေးမကြည့်လျင်မဖြစ်သည့်လူနာစီရင်ကိုကူးယူပြီးဒင်းနီကိုစားထွက်လာခဲ့ပြန်၏တအိမ်တက်စင်းသွားလာနေရင်မှပင်ပူပြင်းသောရာသီဥတုကို၎င်းစိပြက်စရာကောင်းလောက်အောင်ပေါ်များလာသည့်ရင်ကောင်များကို၎င်းမြည့်ရထာသမားကြီးတော်မတ်၏အသေးအောင်ယောဂကို၎င်း
ရက်တွေအစမတန်တောက်ပြီးဖိမှန်ကောင်းမှန်မသိလောက်အောင်မူလဲနေသောဒင်နီကို၎င်းချိန်ဆနေမိလေ၏။ထိုနေ့အဖို့လဲအင်ဒရူးမှာအလုတ်ကိုနှစတိုး၍လုတ်ခဲ့ရပြန်လေ၏။သူအလုတ်ပြီးချိန်တွင်နေအတော်ဆောင်နေပြီပြီ။ပြမန်လုံးသဖြင့်စိတ်တူလျက်ရှိပြီဖြစ်ရာယနေ့တော့ဖြင့်ဒင်နီအားအယံမတော့ရန်အတင်းကျပ်တားတော့မည်ဟုဆုံးဖြတ်လာခဲ့သည်။ဒင်နီသည်ညာဝိအင်ကြီးအဝတ်အစားများနှင့်ပင်ကလထိုင်တလုံးပေါ်၌ခွာ၍ထိုင်နေသည်ကိုတွေ့ရ၏။ယခုအချိန်ထိသူမှအမူးမပြေသည်။ဝင်းရှင်မကြီးမစ်စီရာကာနှင့်တွန်တို့သားအမိအားရှေလျားသောဩဝါဒစကားများပြောကြားလျက်ရှိ၏။အင်ဂျူးကိုမြင်သည်နှင့်တပြိုင်နက်စကားပြောရလိုက်ပြီးလောင်ပြောင်တယောလိုသည့်မျက်နှာပေးဖြည့်ကြည့်ကပြစ်တင်စကားဆိုလေတော့၏။ဩမြင်းမြတ်လှစွာသောမဟာကရုဏာရှင်ဆရာဝန်ကြီးပြန်လာပြီကိုနေစမောခမ ्या ကကျုပ်ကိုစားကျုပ်ရဲ့လူနာတွေကိုလိုက်ကြည့်ပေးနေတယ်ပေါ့လေဟုတ်စကျုပ်မေးစမ်းပြရစီခမ ्या ကကျုပ်လို့ရမယ့်အလုပ်ကိုဘာကြောင့်ဝင်လုပ်ပေးနေရတာလဲဟိုအကောင်နီကိုနဲ့ကျုပ်နဲ့လုံရမယ့်အလုပ်တွေပဲဟာခမ ्या ကမစီမဆိုင်ဝင်ပြီးရှုပ်နေတယ်အင်ဒရူးမှာတိမခံနိုင်သည့်အခြေသို့ရောက်လာသည်ဒါတော့ကျုပ်မပြောတတ်ဘူးကျုပ်နားလဲတာကခမ ्या တာဝန်ကျေဖို့အတွက်ကျုပ်ကကူညီတဲ့အနေနဲ့ဝင်လုပ်ပေးနေတာပဲ။ဒီမှာကျုပ်ဟာခွေးစိတ်ကုဆရာဝန်တသက်ပဲ။ကျုပ်ဟာတမားတော်မဟုတ်ဘူးကိုလူ။ဘာလဲတမားတော်ဆိုတာ။ဘာအတိတ်ပဲလဲ။ဘာကိုဆိုလိုတာလဲ။ခမ ्या ကောသိရဲ့လား။အတိတ်ပဲကိုခမ ्या လဲနားမလည်ဘူးပေါ့။ဟုတ်စ။ကောင်းပြီကျုပ်ပြောပြမယ်။ဒီဟာကြီးကနောက်ဆုံးပေါ်ဖြစ်ပေမဲ့ခင်းနဲ့အဝင်ခွင်ကြအဖြစ်ဆုံးတမားယူကြအဖြစ်ဆုံးစနစ်အရာပေါ်လာတဲ့ဟာကြီးပါဒီစနစ်ဟာဖျားသခင်ကဖန်ဆင်းလိုက်တဲ့လူတွေလို့သူတို့ကိုသူတို့ထင်နေတဲ့လူတစုကတီထွင်လိုက်တဲ့အဆိုးရွားဆုံးစနစ်အတုံးမကျဆုံးစနစ်တစ်ခုပဲလို့ကြုံမြင်ထားတယ်တိလာဟင်းအိုးချစ်လွှတ်စွာသောတမားတော်ကြီးရဲ့အိုးချစ်လွှတ်စွာသောဗီတရှလှုပ်သားပြည်သူများရဲ့ဟဲဟဲဟဲပြောနေရင်ကလောင်ရဲရေလိုက်သေးသည်သူတို့ကဒီစနစ်ကိုထွင်းနေသူတို့ကဒီစနစ်ကိုချစ်နေကြတယ်ညှနိုးနေကြတယ်ပြီးတော့သူတို့ပဲဒီစနစ်ကိုကြည့်ပြီးငိုနေကြတယ်ဒီနေ့ဒီကလထိုင်မော်တွင်ငင်းငင်းထိုင်မနေချီသူကိုယ်သူမဟန်နိုင်ဖြစ်ကရိန်ထိုးလျက်ရှိသည်သူဤနီရဲနေသောမျက်လုံးအစုံသည်ဆက်ဆုပ်ယွန်ရှာခြင်းနာကြီးခြင်းတို့ကိုဖော်ပြနေပေသည်မမူရေရိုးနှစ်ပင်သူပြောခြင်းတည်းများကိုဆက်ပြောနေပြန်သည်ဒီသမားတော်ဆိုတဲ့မိစ္ဆာကောင်ကဘာများလုံနိုင်မှာတဲ့လေကဲပြောစမ်းပါဦးခမားသမားတော်ခမားသမားတော်ဟာရောင်30သမားဘဝကတက်မလာနိုင်ပါဘူးဗျသူတကယ်နားလဲတက်ကြွနဲ့ဆရာဝန်တယောက်ဖြစ်လာဖို့အနှစ်20လက်တွေ့လောက်ကန်ရတဲ့ထားအောင်တော့သူအသက်ကကြီးလာပြီအသက်ကြီးလာလို့အဖိုးကြီးဖြစ်လာတော့သူ့အနေနဲ့ဘလို့လုပ်ပြီးခင်မီစေဝါအကြောင်းကျွမ်းကျင်မလဲတဲ့။ပါးခွားပညာကြတော့သူသိမတယ်လား။သူကျွမ်းကျင်မတယ်လား။ယောဂရီနဲ့ဆိုင်တဲ့အတတ်ပညာကြတော့ကောသူကျွမ်းကျင်မတယ်လား။ခင်နဲ့အညီတိတ်ပန်နေကြကြဖြစ်ပေါ်လာနေတဲ့စီးပညာရဲ့တိုးတက်မှုတွေနဲ့ခွဲစိတ်ကုသမှုတွေကိုရောသူကျွမ်းကျင်စွာနဲ့သိမတယ်လား။တတ်မတယ်လား။အဲခွဲစိတ်ကုမှုဆိုလို့ပြောရအောင်မယ်တဲကုတ်တတလောက်ရှိတဲ့ဈေးရုံမှာမဖြစ်စလောက်ဟာလေးတွေကိုမကြခဏခွဲစိတ်ချင်းခွဲစိတ်ရမှာပေါ့ဗျာဟဲဟဲဒင်းဒီတီပြောရင်ကသူစကားကိုသူသဘောတွေကရေလိုက်ဆိုပါတော့နို့နာကိုစစ်စစ်စမ်းသက်လိုက်တာနှစ်နာရီခွဲလောက်ကြာတယ်အဲသူ့အနေနဲ့ပြည်တယ်နေတာတွေ့ပြီဆိုရင်ပဲလူသားတွေရဲ့ကေတင်ရှင်ကြီးဖြစ်သွားရောအဲမတွေ့ဘူးဆိုကြပါဆိုရဲ့သူဘာဖြစ်သွားမလဲသူကတော့ဘာမှမဖြစ်ပါဘူးလူနာကိုမြေမြုပ်လိုက်ုံပေါ်လွယ်လွယ်ကလေးရဲ့ဒီနေ့အတန်ဒီစစောကထက်ကျေလောင်ဆူရှလာပြီးပြောရင်ပြောရင်နဲ့ဒေါသကြီးလာသည်သူ့ဒေါသမှာမူးမူးနဲ့ပောက်ကွဲလာသည်ဒေါသအားလုံးအတုံးမကြဘူးမိဆန်တခုမှအတုံးမကြဘူးတိလာဒီပုံစံအတိုင်းကြုတ်တော့နေသွားခဲ့ကြတာနှစ်ပေါင်းရာနဲ့ချီနေပြီဒီစနစ်ဒီပုံစံကြီးကိုပြုပြင်ပြောင်းလဲဖို့များဒီကောင်နေမစင်းစားကြတော့ဘူးတည်းလား။ဘာများအသုံးကျလို့လဲရင်။ပ
ဘာများအတုံးကြတော့လို့လဲတဲ့ငါကိုဝီစကီပေးစမ်းငါထက်တော့မယ်ငါတို့အားလုံးဟာတောက်ယူတောက်ပေါ်တွေပါကွာငါကြတော့ယူလဲယူမူလဲမူအားလုံးညီစိတ်နေကြသည်အတန်ကြာမှအင်ဒရူးကသူတော်သားကိုချုပ်တီးထားရသည့်လေတံဖြင့်စကားဆပြောလေသည်ခမည်းအိယာထဲမှာပဲလှဲနေရင်ကောင်းမယ်ကဲလာကျွန်တော်တွဲပြီးလိုက်ပို့ပေးမယ်မလိုပါဘူးကွာငါဘာသာငါအေးအေးနေစမ်းပေးရစီဂျင်းနီအိလေတံမှာမကြောလှပီသည်အဆန်လူကျင်တာနဲ့လူနာကိုမျက်နှာချူသွေးနေရတဲ့အပေါ်စားဆရာဝန်ချော့လုံးမျိုးတွေနဲ့ငါကိုလာပြီးနှော့မနေစမ်းပါနဲ့နိဒါမျိုးတွေကငါအဖို့ယူနေပါပြီငါကိုယ်တိုင်လောက်ခဲ့ဘူးတဲ့အချိုးတွေပါကွာဂျင်းနီတီပျော့ပျော့ဆူဆူနဲ့မစ်စီရာဂါဤလက်မောင်းကိုဆွဲကာအာယူ၍ထသည်သူကိုယ်သူမဟန်နိုင်သည့်ဖြင့်မစ်စီရာဂါအားစောင့်၍တွန်းလိုက်သလိုဖြစ်သွားလေရာမစ်စီရာဂါမှာဂရင်ပေါ်တို့လဲကျသွားလေတော့သည်ဒီနေ့သည်မတည့်ရမိပြီးဖြစ်တော်လဲတတဲမမတ်ရက်နိုင်သည်မဟုတ်ချေဒီရင်တရိုင်နှင့်ရင်ထိုးလျက်ရှိသည်သူသည်ရင်ကျေးပွေရာပြူငါတော့ဟန်အမှုရာဖြင့်အလန့်တကြားဖြစ်နေရှာသောမစ်စီရာဂါအားမင်းနေပြန်၏ဘလို့နေသည်လဲနေကောင်းသွားပြီလားခင်ဗျာ။တွေးအားလဲကောင်းလာပြီမဟုတ်လား။ကောင်းကောင်းလဲအိတ်လို့ပျော်ပြီမဟုတ်လား။ဟွန်းဟွန်း။ပို့ပြီးတက်တာသွားအောင်ကျွန်တော်ဆေးတမျိုးထပ်ပေးလိုက်အောင်မယ်။ခင်ဗျားတို့ကဆေးတောက်ရမှယောဂပြောက်တယ်လို့အထင်ရှိတဲ့လူစားတွေပဲဟာ။တောက်ဆေးမပေးလို့ဘယ်ဖြစ်မလဲ။ဆေးပေးရအောင်မှာပေါ့။ဒီနေ့ဤပုံမှန်နဲ့အမှုရာမှာကြောက်စရာလဲကောင်း၍ရဲစရာလဲကောင်းနေပြီတည်။သူဤကိုခန္ဓာမှတည်တည်ကွေးကွေးမဟုတ်ပေခတ်တုတ်တုတ်ခပ်ပိုင်ပိုင်ဖြစ်ရာမရိပ်ပဲထားသောမုတ်စိတ်ကျင်ဆွေများနှင့်ဖိုးယိုဖာယာဖြစ်နေသောညဝိအင်းကြီးဘောင်းမိများကြောင့်ရောက်လွဲကြော်ကြီးတကောင်နှင့်တူနေလေသည်လူတိုင်းကိုယိုသေးတတ်သောအထူးသဖြင့်ဖီလစ်ဒင်နီလိုလူအများကလေးစားရသည့်ဆရာဝန်တဦးပေါ်တွင်ကျိုးနွန်စွာဆက်ဆံတတ်သောတတုတွင်အလုသမားတဦးဤဇနီးသည်ရှေ့မောက်တွင်မူမူယိုယိုနှင့်မထိန်နိုင်မသိနိုင်ဖြစ်နေခြင်းမှာအလုံးမဖွဲရသည့်ကိစ္စတစ်ခုဖြစ်ပေသည်တွန်သည်ဒင်းနီအဖြစ်ကိုကြည်ကားမအောင်နိုင်တော့သည့်ဖြစ်ရဲလိုက်မိလေသည်ဒင်းနီသည်စိတ်ဆိုးမှန်ဆိုးဖြင့်တွန်အားဖမ်းဆွဲလိုက်ကနရွက်နှစ်ဖက်ကိုဆုပ်ဆွဲထားသည်နှုတ်မှလည်းကြမ်းတမ်းစွာဆဲဆူချိန်မောင်းခြင်းပြုလေသည်မင်းကငါ့ကိုရဲစရာကောင်းအောင်မေ့နေတယ်ပေါ့လေဟုတ်လားကဲရဲအောင်ကွာရဲအောင်ဒီနေ့အောင်ရဲလိုက်စမ်းတွန်အားလှုပ်လိုက်ပြီးအင်ဒူတို့အားဒေါသတကြီးဖြစ်ချင်နေပြန်သည်ပြီးတော့မိခင်ကြောက်ပြားပေါ်၌တင်ထားသည့်ပန်းအိုးကိုဆွဲယူကကျမ်းပေါ်သို့ဖြစ်ပေါလိုက်၏နောက်တစ်ဖန်ပန်းအိုးခွဲအစအနများကိုတင်ကြုံကောက်ယူပြီးနယံစီသို့ဖြစ်ပေါပြန်လေသည်လောက်ကြပါအောင်သူ့ကိုဆွဲထားကြပါအောင်မင်းစီရာဂါကတစ်ချက်អော်လိုက်သည်အင်ဒူနှင့်တွန်တို့သည်ဒင်းနီအပေါ်သို့ခုံအုပ်ကဖမ်းချုပ်ကြသည်ဒင်းနီကတော့အမူးလွနေသူပြီးပြီးအော်ဟိရုံးကန်ဆဲဆူလျက်ရှိ၏အတန်ကြာမှအမောလွန်ကငြိမ်သက်သွားလေသည်သူသည်အလွန်အမင်းပင်မမောဟိုက်နေသည့်ဖြင့်အင်ဒူ၏လက်မောင်းကိုမှီ၍ငြိမ်သက်နေလေ၏မီဆန်ဂျင်းနီဤအတန်မှာခရင်ရဲသာထွက်နိုင်သည်ခမည်းဟာအင်မတန်သဘောကောင်းတဲ့လူပါသဘောထားလည်းပြည့်ပါတယ်ကျွန်တော်ခမည်းကိုညီအကိုအရင်အချာပမာချစ်ပါတယ်ခမည်းနဲ့ကျွန်တော်စိတ်တူသဘောတူပူပေါင်းပြီးအလုံးလုံးသွားကြမယ်ဆိုရင်စိတ်ပညာလောကရဲ့ဆူရနေတဲ့အခြေအနေတွေဖြစ်ရတွေကိုပြည့်ပြင်ပေးနိုင်လိမ့်မယ်လို့ထင်တယ်ဗျာဒင်းနီသည်စကားပြောရင်းမှအနှင်းငယ်အပြုကမတည့်ရသည်သူမျက်လုံးများမှာခြားခြားလည်လျက်ရှိသည်နောက်တစ်ခဏတွင်သူ့ဦးခေါင်းသည်ငိုက်ဆိုင်ကျသွားပြီးတကိုယ်လုံးကွင်းညွတ်ကလဲကျသွားလေ၏အင်ဒူးသည်ဒင်းနီအားတွဲ၍အိယာစီသို့ပို့သည်ဒင်းနီသည်သူ့ကောင်းကိုခေါင်းအုံးပေါ်၌ဘယ်ညာလူလဲ့ရင်ကအာလေးရှာလေးဖြင့်စကားတခွန်းပြောလေသည်ကျွန်တော်ကိုကတိတစ်ခုပေးပါမေးစံခမားမိမမယူပါနဲ့ဗျာနောက်တနည်းမနက်တွင်ဒင်းနီသည်ယခင်နေ့များကထက်တ
တဆတိုးရေးတောက်ကပို၍မူးနေပြန်ရာအင်ဒရူးမှလက်လျှော့လိုက်ရတော့၏အရက်ကိုမစ်စီရာဂါဤသားတွန်ကတိတ်တိတ်ယူပေးနေသည်ဟုတန်တရားဖြစ်မိသည့်ဖြင့်ခေါ်၍မေးတော့လေသူကယူမပေးကြောင်းအမျိုးမျိုးကြိမ်တွယ်၍ပြောလေသည်ထိုရက်တရပတ်လုံးလုံးအင်ဒရူးမှနားရက်တီဟုမရှိတော့ဘဲသူ့အလုပ်များကိုသာမကဒီနီဤလူနာများကိုပါကြည်ပေးနေရသည့်ဖြင့်စိတ်ပန်းကိုပန်းဖြစ်နေရှာသည်တနင်္ဂနွေနေ့နေ့လယ်စာစားပြီးတွင်ချက်ပဲလန်းအိမ်သို့သွား၍ကြည်ပြန်သောအခါယခင်နေ့များကနှင့်မတူတမူထူးခြားနေသည့်ဒီနီကိုတွေ့ရလေသည်ဒီနီသည်ထူးထူးထောင်ထောင်ဖြစ်နေပေပြီသူကိုယ်သူတန်တန်ပြပြန်ဖြစ်အောင်ပြင်ဆင်ထားသည်မောစိတ်မွေးကိုပြောင်းစင်နေအောင်ရိတ်ထားပြီးအဝတ်အစားများကိုလည်းတရေကြနာစွာဝတ်ထားသည့်ဖြင့်တကူလုံးပြောင်းလဲနေတော့လဲလွန်ခဲ့သောရက်များအတွင်းကရက်ဆက်လိုလိုတောက်စားမှုရဲ့ပေတည်နေခဲ့မှုကြောင့်ခွန်အားဆိုးရိုးလျက်ရှိကခက်ရရန်ခက်ချီချီဖြစ်လျက်ရှိသည်ခမားကကျုပ်လူနာတွေကိုလိုက်ကြည့်ပေးနေတယ်ပေါ့လေဟုတ်လားဒီနီဤအတန်မှာမကြောလွန်လှဤယခုရက်အနှဲငယ်အတွင်းသူတို့နှစ်ဦးကြားတရှိလာခဲ့သောခမီရင်းနှီးမှုသည်ပြောက်လူမခံဖြစ်သွားပြန်သည်ဒီနေ့အပူရမှာခက်စိမ့်စိမ့်ဖြစ်နေုံမကပြောဆိုဆက်ဆံမှုမှလည်းမချေမငန်းနိုင်လှကြည်သည်အင်ဂျူကမူအင်ဂျီမပြတ်ပင်ဟုတ်တယ်ကျွန်တော်ကြည့်ပေးနေတယ်ကိစ္စမရှိပါဘူးဖြစ်လောက်တာမှမဟုတ်ပဲဒီလိုပဲကူညီရမှာပေါ့ဟုစကားပြောလိသည်ဘယ်နဲ့ကိစ္စမရှိရမှာလဲဗျခမည်းမမနိုင်မနှင်းဖြစ်နေမှာပေါ့ခမည်းအလုပ်ပို့လို့ရတော့ဒုက္ခများတာပေါ့ကျုပ်ကတက်တက်မဲ့ဒုက္ခပေးသလိုဖြစ်နေတာပေါ့ဒီနီဤလေတဲ့မှာမကျေနပ်ဟန်မနှိမ့်ညှဟန်ပေါက်နေသဖြင့်အင်ဒရူးမှာကတိကအောင့်ဖြစ်သွားသည်တကယ်ဆိုလျင်ဒီနီအနေဖြင့်ယေရှုတင်စကားလေးတခွန်လောက်တော့ဖြစ်ပြောဖို့ကောင်းသည်ယခုတော့ယေရှုတင်စကားဆိုဖို့နေနေတတပြောပုံဆိုပုံဟန်ပန်လေတန်ကမချေမငန်းမပြေမပြစ်ကောင်းသည်တိတ်ကောင်းအင်ဒရူးသည်တွေးရင်တွေးရင်နဲ့တော်ပွားလာသည်ကောင်းပြီလေဒီလိုဆိုတော့ကျုပ်ကလည်းအမှန်ပြောရတော့မှာပေါ့ခမားပေးတဲ့ဒုက္ခကတော့မသေးဘူးမသေးတာတော့အမှန်ပဲနည်းနည်းနုံနုံဒုက္ခမဟုတ်ဘူးဒီလိုဆိုရင်လေကျုပ်စီကလောက်ခယူပေါ့ဗျာဒါမှမဟုတ်တစ်ခုခုတော့ယူပေါ့ဒါဆိုရင်ခမားကြည်နဲ့ရောပေါ့ခမားကကျုပ်ကိုဘလို့အကောင်စားထင်နေတယ်လဲဒီနီအင်ဂျူရီအတန်းမှာတင်းမာလာပြီသည်သူမျက်နာမှာဒေါသအရှိန်ဖြင့်နေရဲနေလေသည်ခမည်းစီကအပိုကြီးလေးပေါက်ဆူလေးရဖို့ရလိုရညာမျှော်လင့်နေတဲ့မြင်းလေသမားထင်နေသလားခမည်းချိုးကဘလို့ချိုးလဲကျုပ်သာမရှိရင်မစ်စီရာဂါကဒေါက်တာနီကိုစီကျင်းနှန်းရိုက်လို့အခုလောက်ဆိုခမည်းကန့်အထုတ်ခံနေရလောက်ပြီသီလားခမည်းဟာတကယ်လူပါပဲတော်တော်ပဝင်မြင့်တဲ့လူကျုပ်တော့ဖြင့်အံ့ရောဗျာတကယ်ပါခမားလိုလူမျိုးမတွေ့ဘူးခဲ့ဘူးအမှန်တော့ခမားဟာဖွတ်ကြပါခမားကိုကျုပ်ပေးတင်တာကခမားရဲ့မေးစိတ်ကိုလက်တီးပြင်းပြင်းနဲ့တစ်ချက်လောက်ထိုးပေးလိုက်ဖို့ပဲအင်းဒီကတော့မတုံမလုံးခက်အေးအေးဆေးဆေးနဲ့စီကရက်တလိတ်ကိုမီးညှိနေသည်လက်များတုံရင်လှုပ်ရှားနေသဖြင့်မိချစ်ဆန်ကိုမှမြင်းမြဲမကင်နိုင်ပြီပြီးတော့အင်ဒရူးကိုပဲမကြည့်ပဲနှာခေါင်းကိုတစ်ချက်ရှုံလိုက်လေသည်ခမားကလက်တီးချင်းပြိုင်မှုသဘောကျတယ်ပေါ့ကျုပ်ကလည်းကြိုက်ပါတယ်စကော့သွေးပေါ့အေးလီတစ်ချိန်မှာတော့ခမားစင်ခေါ်တာကိုကျုပ်ကလည်းဝမ်းပန်းတသာနဲ့လက်ခံမှာပါစိတ်ချနေပါဒီမှာကို့လူတုံးမကြတဲ့ခမားပါဇက်ပုတ်ကြီးကိုပိတ်ထားစမ်းဗျာယော့ဟောဒီမှာလူနာစီတနင်္လာနေ့မှသွားကြည့်ရမယ့်လူနာတွေကိုကျက်ရှိခတ်ထားတယ်အင်ဒရူးသည်ဒေါသတကြီးနှင့်အိမ်ထဲမှထွက်လာခဲ့လေ၏တလန်လုံးတော့ပွားရည်မစုံဘလို့အကောင်စားမျိုးပါလိအလွန်အတုံးမကြသည့်အကောင်ဆက်ဆံပုံရိုင်းဆိုင်လွန်လှသည်သူ့အလုပ်ကိုမိမိကလူချင်းခင်မင်၍အသိစိတ်နှင့်ဝန်ကူညီခဲ့ခြင်းဖြစ်သည်တို့ပါလျက်ယခုတော့အတိအမှန်မပြည့်ယုံမကအာအာရရမိမိကမနေနိုင်၍ဝင်လုံးနေသည့်ပုံမျိုး
表述了来的。多多嘞，因着一着大心嘛，一米两米边别多来的。谁嘞，对人家表来的？多的，这里个你你哥哥看妹妹米的嘛，慢慢撇的。这里一木慢慢到谁你谁查过来，都拿来你的嘛家里。这个咯，非来这里的，啥子都撇撇，都面那么多，处处恰恰。给色度的无匹配的。那个人嘛也住的路上没有么好奇。看那也希望来没压力。一安的这么个真一安查路面那么住的真是爱狗压死的。真一年帮丁色生呀那都一转的包裹大么的那么来把个一路帮丁开月国家的路上没有别的。么家的米个楼客感觉表格数的地面高级里面都把马丁尼啊谁说是亚瑞面积是的路丁尼啊把奶多月看面见是亚的那是亚瑞来面积是的你都变皮色因住的丁尼啊嘟嘟咔咔某月面积丁尼啊都得保障你见吗丁尼一爷爷别打到追口有三面张皮白的想问这屋那片嘞，真里的，一块四百砖，一笼土砖的片，八十米十多户边有三米的。这前边安住家，每三百张文有烟，真里快三里的过，得查几个也不的。出现个真里的，路那一带起一个，一路他妈的屋一里烟，弥补干的嘛，是外国人正月，你那二里片里的过，追个也不易。出身个民个亚弟，今年一六半届毛嘛，里面多来拉皮，低价拉皮的。你有棉片，今年一六棉的，农民赚钱到六棉皮张，低价拉伊。一六苗砖，这个人赚钱的六苗嘛，这个啥肉，这个啥的。一六砖，这个多月，这个赚钱到，一六包砖，谁问啥多，谁在那许多，今年六六啥苗个？因如马克妹妹没你奶杯，一路路苗奶，别是你爸家嘞，困了那样迷糊，都看有他来的。因如的，因边要的一天，今年你偏要的给啥个？一边面冷冷追个，谁跟他们人偏三边？你多边偏三，非来今年一十三万五肉都没见那起，谁这个拿起三边偏的？都的。因是这个马吉马文革比奥特国冷清离开 ，Miss Page 一马焦焦的蛋糕砸了压力一。头大没生，新故事个表示也是的。因这个第一单第二苗个龙王没在起，头将来 Miss Page 考的个皮又没在起，多看到端人，离家来养个干预，这天那天这啥准？Miss Page 一口单过，主持人比在亚边里。Miss Page 一单嘛，说说刚才不愿接浪拉的，不愿骂拉的。